Yeah, အထောက်လူတိုင်းဟာကိုယ်မှာပေါ်တဲ့အရှိကံကိုလူတိုင်းဒီပါတွေ့ကြပါတယ်။အရှိကံပေါ်တဲ့အခါမှာဒီဒီညီညီစိတ်ကိုထားပြီးတူသဘောတူသဘောတင်းသဘောတွေကိုသူရဲ့သဘောသဘာဝတွေစူးစမ်းရပါတယ်။စူးစမ်းတဲ့အခါမှာညီညီစိတ်ထားအရင်ရေးကြည့်ပါလေ။နော်။ဘာတွေရေးကြည့်လဲဆိုတော့အဲ့ပေါ်နေတဲ့အာယုံစိတ်ကဒါစိုက်ပြီးတော့ကပ်ပြီးတော့လည်းကြည့်ရပါဘူး။တချို့ကဒီအာယုံတို့သွားမှဆိုလို့ကတ်ပြီးတော့ကြည့်တတ်တယ်။အဲတချို့ကလည်းဟိုကတ်ကြည့်မှပဲအားရတယ်။ပို့ပြီးတော့ထင်ရှားတယ်ထင်ပြီးတော့နော်ကတ်ပြီးတော့စိုက်ပြီးတော့ကြည့်တတ်ကြတယ်။ကတ်ကတ်ပြီးတော့ဖြီးပြီးတော့မှတ်တတ်ကြတယ်။အဲ့လိုမလုပ်ပါနဲ့နော်။တချို့ကလည်းနောက်ဆုံးကြည့်လိုက်ရင်အာယုံပြောက်သွားမှကြောက်လို့ဆိုပြီးကတ်ထားတာမျိုးလည်းဖြစ်တတ်ပါလေ။အဲတော့သူ့ကိုကတ်ပြီးတော့လည်းမကြည့်ရပါဘူး။တချို့ကြတော့လည်းစိတ်ကိုလေအာရုံရှိမသွားအောင်ဆိုပြီးတော့နောက်မှဟိုဘယ်လိုခေါ်မလဲကျိုးနဲ့ချီထားလို့တုံဆိုင်ထားလို့ဆွဲထားတယ်လို့နေထားမျိုးချီတတ်ကြတယ်အဲ့လိုလည်းမလုပ်အောင်နော်ကတ်ပြီးတော့လည်းမကြည့်ရတယ်လို့ဒါခွာပြီးတော့စိတ်ကြီးရှိမထွက်သွားအောင်ဆိုပြီးတော့လည်းမလုပ်ရပါဘူးဆိုလိုတာကစိတ်ဟာဒီအာရုံဘာတတိရှိပြီးတော့ဒီအာယံသဘောတဘာဝစူးစမ်းတဲ့အလုပ်ပဲလုပ်ပါမယ်။ဒီအာယံပေါ်ကိုစိတ်သွားပြီးတော့ကတ်ထားတာတွေစိတ်ဓာတ်ခွာထားတာတွေဆိုတော့အဖို့အလုပ်တွေမလုပ်ပါဘူး။အဲ့ဒါအမတန်ရေးကြည့်ပါလေ။နော်။ဘာကြောင့်လဲဆိုရင်ရေရှည်ကြာကြာနော်သဘောတဘာဝတွေစောင့်ကြည့်မယ်။ပုံရင်းစောင့်ကြည့်မှပုံပြီးတော့သဘောပေါက်မယ်။အနေထားဖြစ်ပါလေ။အဲ့ဒါတရတဲ့တရပုံပြီးတော့သဘောပေါက်အောင်ပုံပြီးတော့ကြာကြာကြည့်နိုင်အောင်နော်ကြိုးစားပါမယ်နော်ပူသဘောပေါက်ဖို့ပူချာချာကြည့်နိုင်အောင်ဆိုရင်စိတ်ထားအပ္ပတန်ရေးကြည့်ပါလေနော်စိတ်ထားကပြောတဲ့အာယုံမဆူဆိုက်ပြီးကတ်ထားခြင်းနဲ့မလုပ်ရပါနဲ့နော်စိတ်ကိုတအားကြီးအတင်အားမကြီးခွာထားတာမျိုးလည်းမလုပ်ပါနဲ့ကိုယ်စိတ်တွေကဘလို့နေလို့ရှိလို့ရှိရင်ဒီအာယုံပေါ်ကိုကတ်လည်းမကတ်ဘူးတအားကြီးလည်းမခွာဘူးအနေထားတစ်ခုကနေတော့မှန်မှန်လေးသိလို့ရတယ်လေဆိုတော့ကိုယ်စိတ်ကိုယ်ကိုချိန်ပါနော်ကျွန်တော်တို့ကဘေးကနေပြီးတော့နေပြီးတော့ခမန်းချီပဲပြောလို့ရတယ်။အာတိတ်ကတ်နေနည်းနည်းခွာလိုက်အဲဒီတိတ်ခွာနေနည်းနည်းရှိတူလိုက်စသဖြင့်တစ်ခုရှိတာစိတ်ကိုတဏျာမှာကြောက်ချထားတာမလုပ်ပါဘူး။စိုက်ထားတာမလုပ်ပါဘူး။သူ့ဟိုမရွေ့အောင်ထားတာမျိုးမလုပ်ပါဘူး။သူ့ဘာသူစိတ်ကလွလွလပ်လပ်တည်တည်ပြီ။နော်ရှိရရှိကမှလွတ်လွတ်လပ်လပ်လေးတည်နေပေါ့ပေါ့ပါလေးတည်နေပါစေနော်အဲ့လိုသဘောမျိုးတည်နိုင်မှသာလေများများလဲသဘောပေါက်တယ်များများလဲထိုင်ပြီးတော့ရှိနိုင်တယ်ရှိတဲ့သဘာဝကိုလည်းပူတည်လာတယ်ရုပ်သဘာဝရှိနေခုနရှိနေတဲ့စိတ်ရဲ့အနေထားကိုလည်းတည်လာတယ်စိတ်လျာစက်ကလေးတွားပြီးတော့ကြည်နေတဲ့အနေထားလေးနော်အဲဒါမှမဟုတ်အရှိကောင်တည်နေတဲ့အနေထားလေးဒါဘာလို့ဒီလိုပြောပြရလဲဆိုရင်ကျွန်တော်တို့ကရုပ်ဆိုတော့အရှိကောင်တွေ့ပြီးတဲ့အခါမှာနာမ်ဆိုတော့အရှိကောင်တွေ့ဖြစ်ပါတယ်။ဒါဝိတုရိဘက်မှာရုပ်နာမ်ရှုနည်းမှာ6နည်းတော့ပြီးတာနော်6နည်းမှာပထမနည်းကတော့သမထယာနိကသမားရှုတယ်နည်းအဲ့ဒါတော့ဇန်သမာရိယတိထိတူတောင်ပြီးတော့မှဇာမထပြောရှုတယ်နည်းအဲကျွန်တော်တို့ကတော့ဇန်သမာရိနဲ့ထူတောင်နေတဲ့အနေအထားမရှိတော့ဘူးတော့တိုင်ရရှိနေနော်တိုင်ရရှိနေမှာ9နီးရောရှိတယ်ဘယ်နီးကိုပဲရှိရှိနော်ရှိနေတဲ့ဘလောက်ပဲအကျေတွင်ရေးတာယူတာစိတ်ထားအမတန်ရေးကြည့်တယ်နံပါတ်1ကတော့အရှိကံရေးကြည့်တယ်ပေါ့နော်ကျွန်တော်တို့တခြားလုံးပြောခဲ့တာဝိပဿနာအရှိကံဖြစ်မှသာလေဝိပဿနာဖြစ်တယ်အဲဒါဝိပဿနာအရှိကံဖြစ်ဖို့လည်းချင်းချင်းပြောခဲ့ပြီးပါပြီဘာလဲဆိုတော့ဝိပဿနာရှိကံဒီကိုယ်ပေါ်မှာပေါ်တာရယ်စိတ်မှာပေါ်တာရယ်ကိုယ်မှာပေါ်တာထင်ရှားတဲ့ကြောင့်ကိုယ်မှာပေါ်တာကိုရှိပါတယ်စိတ်မှာပေါ်တာထင်ရှားနေလဲစိတ်မှာပေါ်တာရှိလို့ရပါတယ်ကိုယ်နဲ့စိတ်မှာကိုယ်မှာထင်ရှားတဲ့ချမ်းတမ်းတဲ့ရှိရတာလွယ်တယ်စိတ်ကလည်းနင်းညာနဲ့တိမ်မှုတဲ့လက်ကနဲ့လက်ကနဲ့ပြေဖို့မလွယ်ဘူးနော်တို့တော်လည်းပဲတတိသမားကြီးကတွေ့ပါတယ်မလွယ်ဘူးဆိုရင်လည်းအလေးချက်နည်းလို့မလွယ်တာပါအလေးချက်များနေရင်စိတ်ကလည်းလွယ်ကူရာရှိလို့ရပါတယ်။ကဲလွယ်တာမလွယ်တာသာသာ။နော်ကျွန်တော်တို့ကထင်ရှားရရှိပါမယ်။
ကိုကိုလုံးရတင်ကြတယ်ကိုလုံးကိုတနေရာမှာအာရုံပြုလိုက်တယ်နော်အာရုံပြုတဲ့နေရာမှာဘာတွေပေါ်လာလဲပေါ်ကျင်တာပေါ်မယ်ဟလာပုံတိုင်းလည်းပေါ်ပေါ်မယ်ကြားနိုင်လည်းပေါ်ပေါ်မယ်တုံးခိလည်းပေါ်ပေါ်မယ်လေရှုလည်းလေချောင်းလည်းကြီးဝင်လိုက်ထွက်လိုက်ဖြစ်နေတာတွေ့တွေ့မယ်ဘိုက်ရှုလည်းဘိုက်ကြီးပြင်လိုက်တာဖောင်းလိုက်တာတွေ့တွေ့မယ်တွေ့တဲ့ဟာကိုစိတ်တည်နေစက်ထားပါဒါကြောင့်လည်းအဲ့ဒီတွေ့နေသောအရာမှာကျိုးသဘောရှိလို့ပါเนาะကျိုးသဘောတွေတွေ့ခြင်းစိတ်တည်နေခြင်းဒါမှတွေ့မယ်အဲ့ဒါစိတ်အင်းကြီးလေးနဲ့ဒီမှာဘာရှိမလဲဘာတွေ့ဦးမလဲဘာပေါ်ဦးမလဲစသဖြင့်စူးစမ်းတဲ့စိတ်လေးနဲ့ရှုမယ်ဆိုရင်ကျိုးသဘောတွေပေါ်လာပါပဲမပေါ်နေလို့လည်းတားလို့မရဘူးဘုရားရှိပြီးသားတယ်เนาะကိုယ်စိတ်ကစိတ်ထားစိတ်ကလောနေတာပြာနေတာတင်းကျနေတာအတင်းလုံးနဲ့စသည်ဖြင့်ကိုယ်စိတ်ကရှိကံပေါ်မှာမှားရွနေတယ်လွဲချော်နေတော့ပြောတော့ဘလို့မှမတွေ့နိုင်ပါဘူးเนาะအတင်းရတာမှလှုပ်ရှိတယ်လှုပ်ရှိကြည့်ပါခဏပဲရပါတယ်เนาะအတင်းအားနဲ့ပူရအောင်လှုပ်ကြည့်ပါရပါတယ်ခဏတော့တွေ့မယ်ဒါပေမဲ့ဂျာတော့စိတ်ပြန်မှန်းနိုင်မရတော့ဘူးเนาะကျွန်တော်တို့ကဒီရရှိအောင်စိတ်အေးအေးလေးနဲ့တွေ့ကြရင်စိတ်အေးအေးလေးထားပြီးစောင့်ကြည့်နိုင်တယ်။ဒီကရှိတာငကိုရရှိပြီးသားရုပ်တော်တွေကနော်ငကိုရပါလာတဲ့ရုပ်တော်တွေနော်ပေါ်လာတာပါပဲ။ရုပ်တော်တွေပေါ်လာပြီးရုပ်တော်ရဲ့ကိုထပ်ပြီးစူးစမ်းအောင်မယ်။ဒီမှာရှိတဲ့မမဲတော်ဆင်းရဲတော်ဆူမြတော်စသဖြင့်ဒါတွေစူးစမ်းအောင်မယ်။ကြာဘူးနားဝိုင်းနဲ့ကျွန်တော်တို့အကုန်လုံးတည်ပြီးသားပြောဆိုတာပြောင်းနေနေပဲဖောက်ပြန်နေတယ်ဟလာမမြဲဘူး။ဒါနဲ့ကိုယ်တွေ့ပုဂ္ဂိုလ်ကျွန်တော်တို့ကုဏကတက်ပို့ပြီးတော့စူးစူးဆန်းဆန်းနေရှိရပါတော့မယ်။အဲဒီစူးစူးဆန်းဆန်းရှိတဲ့အချိန်မှာစိတ်ထားအမတ္တရည်ကြီးသွားပါလိမ့်။နော်။ရည်ကြီးသွားပြီးတော့အတင်းလည်းကတ်မရှိနဲ့အတင်းလည်းခွာမရှိနဲ့။နော်။ကိုယ်ရှိနိုင်တဲ့အနေအထားလေးကနေပြီးတော့တတိလေးနဲ့တတိလေးနဲ့တတိဥစ္စာပြီးတော့အိုက်ချေပါတော့သုံးသပ်ပါပြီ။တတိပဒအဲဒီတော့မှစမ်းစောစောကအာယုဒါတတိပ္ပံအာယုမဲ့ရှိတည်တဲ့တတိပ္ပံမစသေးဘူးနော်ယုတ်ကိုတော့တွေ့နေပြီဒါပေမဲ့ဝိပဿနာလည်းမဖြစ်သေးဘူးယုတ်ရဲ့မမြဲစင်းရဲ့သဘောဖြောက်ပြန်နေတဲ့သဘောကိုတွေ့မှဝိပဿနာဖြစ်တယ်နော်အဲ့လိုတွေ့ကျင်တဲ့ဆိုရင်တွေ့ဖို့ကျွန်တော်အထုတ်နေတဲ့ဆိုရင်တတိကရှေ့ဆုံးတက်လာပါတော့နော်သမာဓိတို့ဝိရိယတို့ကတတိနောက်ကပဲလာရမယ်ဒါကြောင့်မို့ဝိရိယအာနဲ့အတင်းမကတ်တာနဲ့နော်တဏှာမှာစိတ်ကြီးကိုမထားနဲ့စိတ်ကိုသူဘာလုပ်နေလဲသူလွလွလပ်လပ်ပြေးပြီးလိုက်ပါသူသိနေတာပဲသိနေတယ်လို့သူသိနေတယ်သူကလွလွလပ်လပ်လေးသိမှနော်မှန်မှန်လေးသိမှရှေ့ရရုပ်ရက်နော်သဘောတဘာဝအပြည့်ဝသိမှသူ့ကိုထိန်းချုပ်တာယူစိတ်ကိုထိန်းချုပ်တာပြီးတော့ဘေးကညာအကူနဲ့အာဒီမှာကတ်ထားမယ်အာမနေဘူးတက်သွားတယ်ရုပ်သွားတယ်တင်းသွားတယ်ဆိုတော့ဘီအကူနဲ့ညပူညပိတ်တည်နေမှာဆိုရင်ဒီစက်ကကြာတော့ပင်မလာတော့တခုခုဖြစ်သွားပါလိမ့်မယ်နော်ညီနေလာမယ်တင်းကျက်လာမယ်ဟာစသဖြင့်နေချမ်းမှုမရဘူးဖြစ်လာပါလိမ့်မယ်နော်အဲ့တော့စိတ်ကသူ့လုံသူ့လုံနေတာပဲလွတ်လွတ်လပ်လပ်တည်ပြီဆိုတော့နော်သူ့ကိုထိန်ချုပ်မှုတင်းကျက်မှုမလုပ်ခင်းနဲ့တည်ပါဒါကရုပ်ဆိုတော့အရှိကအာယုတွေ့တဲ့အခါမှာမိမိစိတ်ထားကိုမိမိရှုနေတဲ့စိတ်ကိုမိမိဘာများကြိုးကင်နေလဲထိမ့်ချုပ်နေလားဒါလည်းတစ်ချက်ကြည့်ပြပါเนาะကျွန်တော်အခုဒီရက်ဒီခုဆိုရင်၄ပါးမြောက်ရှိလာတဲ့အခါမှာเนาะဒီအရှိကံတွေ့ရတဲ့အတိုင်းအရှိဉာဏ်မဖြစ်ကြတဲ့မိတ်ဆွေတွေရဲ့ပြောစကားလေးတွေကိုကျွန်တော်ပြန်သုံးသပ်ကြည့်ပါတယ်အဲကျွန်တော်ကိုယ်တိုင်လည်းတို့ဘယ်လိုအခက်အခဲလေးတွေဖြစ်တယ်လဲဆိုတာကျွန်တော်ကိုယ်နဲ့ကျွန်တော်ကိုကျွန်တော်ရှုနေတဲ့အဖြစ်ပြန်ရှာပြပါတယ်ကျွန်တော်မိတ်ဆွေတို့ကဒီမှာဇွန်ဖွင့်ထိုင်နေချိန်မှာကျွန်တော်ဇွန်မဖွင့်နဲ့နေတိုင်းထိုင်ပါတယ်မိတ်ဆွေတို့ရဲ့အခက်အခဲတွေကိုအဖြေထပ်ရှာတယ်ကျွန်တော်ပြောပြချင်တာလေးတွေကိုပို့ပြီးတော့သဘောပေါက်အောင်ပြောပြဖို့အတွက်ကိုနော်ကျွန်တော်ထပ်ပြီးတော့နေတိုင်းကြိုးစားပြပါတယ်နော်ကိုတိထားသလောက်နဲ့နေတိုင်းဖြေရှင်းနေတာမဟုတ်ပါဘူးနေ့စဉ်နေ့စဉ်ဘုကောင်းဒီအထုံးကိုမူးမှန်ပြီးတော့ပို့ရေးပို့ရေးသဘောပေါက်စေခြင်းနဲ့စေတနာနဲ့နော်ဒီမှာလက်ဆင့်ကပေးပါတယ်အဲ့တော့ခုနပြောသလိုပေါ့ဘာကြောင့်အရှိကံတွေ့ရတာနဲ့ဘာကြောင့်သူ့ရဲ့
သဘောတဘာဝကိုဉာဏ်မှမထင်တော့လေ။ဖြေရှားတဲ့အခါမှာစိတ်ကအားဆိုင်နေမတွေ့ပါဘူး။စိတ်ကတအားယောနေမတွေ့ပါဘူး။နော်။ဘေးအကူအညာနေနဲ့သုံးသပ်နေမတွေ့ပါဘူး။အဲဒါစိတ်ကအရန်နေအလုပ်တွေများတယ်လူ။နော်။အဲကိုကအေးအေးဆေးဆေးကြည့်နေရတဲ့အချိန်မှာကတော့လူစိုက်ထားတဲ့အလုပ်တစ်ခုရှိတယ်။အဲဒါမှမဟုတ်သူရှိမရောက်တော့အတင်းခွာထားတဲ့အလုပ်တစ်ခုရှိတယ်။အဲဒါမှမဟုတ်တာကြီးကမမြဲဘူးမမြဲဘူးဆိုတာကြီးကိုအဲသိရအောင်ဆိုတော့အတင်းအကြကြီးကိုတိခိုင်းနေတဲ့အလုပ်မျိုးလုပ်နေရတယ်ဆိုရင်ဒီစိတ်ကလွတ်လပ်မှုမရှိဘူးပေါက်ပွားမှုမရှိဘူးနော်အဲ့ဒါဆိုရင်ရှုခံလို့ဒီစိတ်ကပြေဝသူနားလည်မှာမဟုတ်ဘူးနော်ပြေဝနားလည်မှာမဟုတ်ဘူးအဲ့တော့ရှုခံသဘောတဘာဝအပြေဝနားလည်စေချင်ရင်စိတ်ကိုသူလှုပ်သူလှုပ်ခွင့်ပေးထားလိုက်ပါနော်ကိုကဘေးကတတလေးပဲကြည့်နေပါဒါကြောင့်စောင့်ကြည့်ပါဆိုတဲ့ဆရာတော်ကြီးရဲ့စကားလုံးအမတန်လေးနဲ့ပါတယ်ตาตาလေးတိပါဆိုတဲ့စကားလုံးနဲ့အမတန်လေးနဲ့ပါတယ်တိယုံများတိပါဆိုတဲ့စကားလုံးနဲ့အမတန်လေးနဲ့ပါတယ်ဒါတွေကိုယ်တွေ့သဘောပေါက်အောင်တိကြပါတိသွားလို့ရှိရင်တရားအထုတ်တာမခဲရင်တော့ဒီလေ့ကျင့်နေရပိုင်းဒီရုပ်ကိုရှိတဲ့အချိန်မှာပဲဖြစ်ဖြစ်ပြင်ပမြင်ရအာယုံကိုကြည့်တဲ့အခါပဲဖြစ်ဖြစ်ကြားစရာအာယုံကြည့်တဲ့အခါပဲဖြစ်ဖြစ်ဒီသဘောထားလေးတွေနဲ့ပဲသွားရမယ်အတင်းနဲ့သွားဆက်ကြံလို့အတင်းနဲ့မသွားအောင်ထိန်းချုပ်ကြံလို့ဟုတ်ကဲ့သူ့ဘာသူအတံပေါ်တာပဲကိုကသိနေမယ်သူ့ဘာသူမြင်စရာမြင်ဖို့ပြနေတာပဲကိုကမြင်နေမယ်သွားလဲကြည့်စရာမလိုဘူးမကြည့်ဘူးဆိုတော့လေမျက်နှာလွှဲနေစရာမလိုဘူးသူ့ဘာသူပြနေတာမျက်လုံးကဖွင့်လာမြင်ပါပဲနော်ပြနေတာနဲ့မြင်နေတာနဲ့သူတို့လို့သူတို့လုံးတာကိုဝင်မပါတော့ဘူးဒါကြောင့်ဆရာတော်ပြောတာဝင်မပါနဲ့ငါပါနေသေးဟာလာအမှန်မတွေ့ဘူးငါကိုခွာပါငါမပါနဲ့ငါမပါနဲ့ဆိုတာဘယ်လိုပါမလဲအလာကြီးမြင်တော့မပါနဲ့လို့ပြောလို့ဆုံးမလို့ရတာပေါ့စိတ်ကတခြားအလုပ်တွေဘာမှအပေါ်တွေမလုပ်ဘဲနဲ့နော်တည်တာတည်ရုံများပဲတည်နေပါနော်အခုကြားနေတယ်ကြားတဲ့အတန်ရှိတယ်ကြားတဲ့စိတ်ရှိတယ်ကြားတဲ့သဘောရှိတယ်သူတို့လို့သူတို့လုံးနေတယ်နော်ကွာဘေးကနေကြည့်နေရမယ်ဒါလေးတွေမြင်အောင်ကြည့်ခြင်းအပြင်ခန္ဓာဆိုတော့မိမိခန္ဓာမှာမိမိကိုယ်မှာရှိတော့ခန္ဓာလို့ဖះအမည်ပေးခဲ့တော့နော်သဘောတရားအစုဝေးရအော်ဒါဘာကြောင့်ဖះခန္ဓာလို့အမည်ပေးခဲ့တာလဲနော်ဖောက်ပြန်ပြောင်းလဲနေလို့ကိုယ်မပိုင်လို့နော်မမြဲစင်းရဲနေလို့အစုဖွဲလိုက်တဘောတရားတွေတူနေလို့စသည်ဖြင့်စသည်ဖြင့်ကိုယ်နဲ့မကိုယ်ကိုယ်လုံးသဘောပေါက်သွားတယ်စာအုပ်ဖတ်လို့သဘောပေါက်တာမဟုတ်တရားနာလို့သဘောပေါက်မဟုတ်ဘူးကိုယ်တွေ့နေကိုယ်သဘောပေါက်သွားတယ်ဒီလိုသဘောပေါက်သွားတာကိုကျွန်တော်တို့ကခြေကအစအစဉ်စဉ်စဉ်မိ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 ပြောသဘောပေါက်သွားအောင်လို့နော်အခုလက်တွေ့ရှုမှတ်ပွားများကြားတာဖြစ်ပါတယ်နော်အဲ့တော့ဒါလည်းပြောရရင်တော့ကိုယ်အတ္တမပါပဲရှိဖို့ဒါမဲ့ကိုယ်အတ္တမပါအောင်ဘယ်လိုရှိရမလဲဆိုတာကတော့ဖြေရတော့ခက်သွားပြီအဲအဲ့အဖြေကိုရဖို့အတွက်ကိုကျွန်တော်တို့ကမျိုးမျိုးလမ်းပြပေးတယ်ပြောပြပေးတယ်တည်တယ်လောက်ညှောက်ပေးတယ်နော်စူးစမ်းကြည့်ကြပါကိုရှင်ရှင်မပေါ်နေရင်9နိုင်အဲ7နိုင်ရ7နိုင်ပြန်စားတော့45မိနစ်ပေါ့မိတ်ဆွေတို့က7နိုင်ပြန်စားတယ်ကျွန်တော်7နိုင်ရစ9နိုင်ထိနောက်တစ်ပတ်ထိကြာလို့ရှိရင်အားလုံးပဲ7နိုင်ရစထိုင်ကြမယ်9နိုင်ထိ7နိုင်မထိုင်ခင်ကဇွန်ဖွင့်ပြီးတော့ထိုင်မဲ့သူကလည်းဖွင့်ပြီးတော့ဝင်လာကြပါဇွန်ဖွင့်ပြီးတော့ဝင်တဲ့ခါကျတော့ကျွန်တော်တို့ကခါလို့ဆိုတာဒီမှာဇွန်ကိုမိတ်ဆွေတို့ထိုင်နေတဲ့ထိုင်ပုံထိုင်နေမျက်နှာအနေထားကိုကြည့်ပြီးတော့ထိုင်လျောက်ပြုပြင်ပြုလို့ရပါတယ်အဲတချို့ကျတော့လေအယုံများပါတယ်ရှုပ်ပါတယ်အဲ့ဒါကိုယ့်ဘက်ကိုယ်ပဲစူးစမ်းပြင်မယ်ဆိုဆုံးဖြတ်ထားရတယ်ဇွန်မဖွင့်ပဲလည်းထိုင်ပြီးရပါတယ်သို့တော့9နိုင်ကျန်တော့ဇွန်ဖွင့်မှကျွန်တော်တို့ဆွေးနွေးကြပါမယ်ဆွေးနွေးခြင်းဖြင့်နော်ကိုယ်သိကျင်တာတွေကိုယ်မရှင်းနေတာတွေစသဖြင့်မဒါမှမဟုတ်ကိုယ်တွေ့ရှိထားတာတွေပြောဆိုကြည့်နော်တိုင်ပင်ခြင်းဖြင့်ကျွန်တော်တို့စူပါပြီးအားလုံးသဘောပေါက်သွားတဲ့အနေအထားကိုရောက်သွားတယ်နော်ဘုရားရှင်ကိုယ်တော်မြတ်ကြီးကိုယ်၌ကဓမ္မတက္ကစာပြုလုပ်ကြပါ
ဓမ္မတက္ကစ္စာဆိုဓမ္မနဲ့ပတ်သက်သောစကားပြောမှာဓမ္မနဲ့ပတ်သက်သောစကားဆိုခန္ဓာနဲ့ပတ်သက်သောစကားပါပဲအခြားစကားတွေပြောတာမဟုတ်ဘူးเนาะဒီဥစ္စာအချက်ကအမတန်အရေးကြီးတဲ့ချက်ဖြစ်ပါတယ်အခုခုနကပြောဆိုတဲ့ဓမ္မတက္ကစ္စာဆိုတဲ့အချိန်ရောက်ပါပြီမိမိတို့တွေ့ရှိထားသောဓမ္မမရှင်းလင်းသောဓမ္မရှင်းလင်းသွားသောစသည်ဖြင့်ပေါ့လေနော်ဒါလေးတွေကိုတိုင်ပင်ဆွေးနွေးညီညွတ်ကြပါမယ်ထာလက်လေးထောင်လာပါတယ်မထာထာဖုန်းလေးပြန်လိုက်ပါဟုတ်ပြီဒေါ်ထာထာကျွန်တော်တွေ့ပါတယ်ပြောပါဒေါ်ထာထာဖုန်းလေးပြန်လိုက်ပါမင်္ဂလာပါဒေါ်ထာထာမိုက်ခရိုဖုန်းပုံလေးလက်လေးတစ်ချက်ထောက်လာရင်ရပါပြီတောင်းတမ်းဒီစအားကြပါခင်ဗျာကြာပြီကြာပြီเออကျွန်တော်ကလေဒီနေ့ဟိုတရားထိုင်တာကို7နိုင်မတင်ကစထိုင်တာပေါ့နော်ဟုတ်ကဲ့7နိုင်မတင်ကနေစထိုင်တော့စထိုင်ကစတော့နိုင်ရင်ကိုကြည့်လိုက်တာပေါ့နော်ဆရာအရှင်ပြေကျွန်တော်ကအများတန်းတင်မှာအနောက်မှာခုလေးတစ်ခုခုမှာထိုင်မှာဟုတ်ပြန်နောက်ကလည်းကိုကြည့်နေပါတော့ဆရာအရှင်ပြေပြီလားစင်ပြေပြီလားဗာလားမျက်စိမိတ်ပြီးတော့ကိုသုံးသပ်လိုက်တာသုံးသပ်တဲ့အချိန်မှာလေဒီလိုပြောစိတ်ကြိုက်တာလားဗာလားမသိပါဆရာအဲနဲ့အဲ့ဒါယူစိတ်ကအဲ့လိုအဲ့လိုပဲရောက်သွားဆရာရဲ့ဒီနေ့ရှူတော်မှမရောက်နိုင်ရရှူတော်မရှိပါရဲ့အဲ့ဒါပဲရောက်သွားပြီးတော့ဒီနေ့သဘောလေးပေါ့မှာဆရာနေတဲ့သဘောသူကြိုက်နေတဲ့သဘောလေးပဲကျွန်တော်ကြည့်နေနဲ့အဲ့ညာလေးကလည်းအရာပြောက်သွားတယ်။အရာပြောက်သွားတော့အော်တော့အရာကိုတရင်နားထောင်အဲ့အတန်ကြားပြန်လို့အဲကြားပြန်အော်ဒါသဘောပဲကျွန်တော်ကြည့်လိုက်တော့ပေါ့နော်ကြားဒါသဘောဟုတ်ကဲ့ဒါလည်းသဘောပဲကြည့်ပြီးတော့အော်ဒါလည်းငါလည်းလောက်တော့မသူ့အတူသူ့အတူပဲကြားတယ်ပြီးရခဲ့ကြကျွန်တော်ငါဒီနေ့ဆရာကိုရှောက်ရမယ်ဆရာကိုတရားပြောရမယ်ပေါ့နော်ဖြစ်တာလေငါအရှူလဲဝင်ဖြစ်ပြီးတော့ဆရာပြောပြရမယ်စကားပြောတဲ့စိတ်ကဖြစ်လာရောအော်အဲ့ဒါလေးတွေစိတ်တွေတော့လိုက်တည်နေပေါ့နော်ဆရာဟုတ်ကဲ့ပြီးတော့ဒီနေ့ဟိုမီးအောင်ဝင်နေလို့အကောင့်မီးဆရာဟုတ်အကောင့်ကြီးကလည်းဒီနေ့များတယ်နေပူတော့မထင်ဘူးလို့ဟုတ်ကဲ့အောင်ရင်ဟောဖြစ်တော့မထင်ဘူးအကောင့်ကြီးလာကြိုက်ပြန်ရောစိတ်ကလေးဆရာအဲသူတို့ကြိုက်တဲ့သဘောကိုဖြုတ်ဟိုရတဲ့စိတ်ဟိုမျက်စိဖွင့်ကြည့်ကြတဲ့စိတ်ပြောပုတ်ချင်တဲ့စိတ်အဲ့ညာတွေဆရာကျွန်တော်အဲ့ဒါတွေပဲလိုက်တီးပြီးတော့သဘောပဲကြည့်လိုက်အဲ့ရဲ့စိတ်တွေကြည့်လိုက်ဟောဆရာပြောပြရမယ်ဆိုတော့စိတ်တွေဖြစ်လိုက်နဲ့အဲ့ညာတွေပဲကျွန်တော်လိုက်တီးပြီးတော့ကိုယ်နိုင်ထိုးတော့ကိုယ်နိုင်ထိုးကနေပေါ့ဆရာကျွန်တော်အဲ့ဒါမှဇွန်းလို့ဖွင့်လိုက်တာဆရာဟုတ်ပြီဟုတ်ပဇွန်းြလို့ဖွင့်တော့မှအဲ့လိုစိတ်တွေဖြစ်နေတော့ဆရာရဲ့အောက်ကဟိုဒီဝေဒနာတင်းသဘောတွေဘာတွေကလဲမထင်ရှားပေါ့နော်ဆရာဟုတ်ပြီအဲ့ဇွန်းကိုဖွင့်ပြီးတော့မှကျွန်တော်ကကိုယ့်ကိုအဲ့လိုမျိုးဟာငြိမ်ပြီးကြည့်လိုက်တဲ့ခါကျမှအော်နည်းနည်းလေးပူရဲတင်းတဲ့သဘောကိုတွေ့တယ်ပေါ့ဆရာဟုတ်ပြီအော်အဲ့တော့မှအော်အဲ့တော့မှပဲအဲ့ဒီဟာလေးနည်းနည်းကြည့်လိုက်ရအောင်ဆရာဟုတ်ပြီဒီနေ့ကတော့အဲ့ဒါနည်းနည်းဟာဖြစ်သွားတယ်ဆဟရာာအများကြီးကောင်းလာပါတယ်အများကြီးတိုးတက်ပါတယ်ဘာကြောင့်ဆိုမိမိကိုယ်မှာဒါမှမဟုတ်မိမိစိတ်မှာတတိတွေတော်တော်အချိန်များများထားလာနိုင်တယ်ပေါ့နော်ဟုတ်လားတတိတွေတော်တော်အချိန်များများထားလာနိုင်ပြီဆိုရင်ခုနကဟိုနေရာပေါ်လိုက်တတိလေးထားလိုက်ကိုကစင်ကျင်သုံးသလိုက်ဒီနေရာပေါ်လိုက်တတိလေးထားလိုက်စင်ကျင်သုံးသလိုက်အလေးချင်းတွေတခုရပါပြီအမတန်ကောင်းပါတယ်နော်နောက်ပိုင်းကျတော့ကျွန်တော်တို့ကဒီတတိသွတ်ထားရရဲ့စင်ကျင်သုံးသပ်ရတာလည်းမှာစင်ကျင်သုံးသပ်တာနည်းနည်းလေးကျွန်တော်ရှော့မယ်။ဘာလို့ဆိုစင်ကျင်သုံးသပ်တယ်ဆိုတာကျွန်တော်ကြာဘူးနားဝနဲ့စင်ကျင်တာကိုနော်ဟာဒါသဘောပဲ။ဒါအတန်ကြောင့်ဖြစ်တာပဲ။ဒါရာသီဥတုကြောင့်ဖြစ်တာပဲ။စသဖြင့်စင်အဲ့လိုဒီချိန်မှာကျွန်တော်စင်ကျင်သုံးသပ်မှုတွေများနေရင်တတိယအာမတက်ပါဘူးဟုတ်လားအားနည်းနည်းအာမကောင်းပါလေနော်တတိထားလိုက်စင်ကျင်လိုက်တတိထားလိုက်စင်ကျင်လိုက်ဆိုတတိယတောက်ချောက်ကြီးမဆက်လာဘူးအဲ့တော့ကျွန်တော်တို့စင်ကျင်တာကိုခဏလေးပြန်လျှော့လိုက်မယ်နော်တတိပဲအကုန်လုံးထားလိုက်တော့တတိပဲတကူလုံးကိုခြုံပြီးတော့တတိထားလိုက်တော့
ခုနကကိုတနေရာလည်းမသွားဒီတနေရာလည်းမသွားပုံနေရာသွားလိုက်ရင်လည်းစိတ်ကနည်းနည်းသတိလွတ်သွားပြန်ဘူးသွားနေတဲ့ကာလလေးမှာဒီအာယုံနဲ့ဟိုအာယုံသွားတဲ့ကြာလေးမှာလွတ်သွားတယ်ဟုတ်လားအဲဒီတွေ့တဲ့အခါကျလည်းကိုယ်ကဆင်ကျင်လိုက်တော့သတိတကထက်လွတ်သွားပြန်ဘူးနော်စိတ်ကအလုတ်ကြီးအများကြီးလွတ်လို့ရသွားလိုက်ရတာတလုံးတိလိုက်ရတာတလုံးဆင်ရတာတလုံးသုံးလုံးလောက်လုံရတယ်အဲအဲသုံးလုံးလောက်မှာကျွန်တော်အလုတ်တစ်ခုပဲပေါင်းလိုက်တော့ပါလဲဆိုသတိပဲခါအဲ့တော့ဘာပေါ်ပေါ်ပေါ်နေတာပေါ်ခုနကခန္ဓာကိုယ်မှာပေါ်နေတာဒီအကုန်လုံးကိုကတသိန်းတရားလိုသတိလေးထားပြီနော်တွားလည်းမကြည့်နဲ့တော့စင်ကျင်တာလည်းမလုပ်နဲ့တော့ဒီနှစ်ခုရှော့လိုက်တော့မယ်ဝေးရှော့လိုက်တော့နော်သတိဆက်ခြင်းကိုဝေးရှော့လိုက်တာအဲ့ချိန်ကျရင်သတိကဆက်ပြီးတော့အားကောင်းလာတယ်အားကောင်းလာတဲ့အခါမှာဒီတကိုယ်လုံးခြုံကြည့်နေတဲ့သတိအားကောင်းလာသတိဆက်လာတာနဲ့အမြတမာရီကအော်တိုမက်တစ်တက်လာတယ်နော်ငြိမ်လာတယ်တမာရီဆိုတာပါလဲဆိုငြိမ်လာတာတည်ကြည်လာတာအေးချမ်းလာတော့တမာရီခေါ်တယ်ဟုတ်ပြီနော်ဟိုတအားကြီးတစ်ခုလည်းစိုက်ပြီးတော့ငြိမ်ကြည့်တာဒါဇန်တမာရီလို့ခေါ်တယ်ကျွန်တော်အဲ့ဇန်တမာရီအထိမသွားဘူးနော်ခဏိကတမာရီဒါမှမဟုတ်ဝိပဿနာတမာရီအာယုံတစ်ခုထင်ရှားလာအောင်တည်လာတော်ပြီနော်အဲ့တော့ငြိမ်ပြီးတော့ကျွန်တော်တို့ခုနချုံပြီးတော့တည်နေထားတဲ့ခါမှာစိတ်ကငြိမ်လာတယ်ငြိမ်လာပြီးတော့ခုနအများကြီးတကူလုံးမှာအခု50ခုလောက်ကိုတတိထားနေရမှာစိတ်ကငြိမ်လာတဲ့ခါအံ့ဩမှုကောင်းတာတွေ့နေတယ်သူတပါအောင်နဲ့သူတခုလေးကိုပဲသူကသူအယုံဆိုင်ပါလေဘဝတဆက်ကနေမဟုတ်ဘူးနော်စောစောကဆီမှာဘုံမှာတခုတဆက်လိုက်ကြီးလိုက်တုံးတက်လိုက်ဒီမှာတခုတော်ပြီဆိုတော့စိတ်ကလှုပ်နေများတယ်အဲ့လှုပ်နေဒီမှာဘုံလုံးရှော့လိုက်ရှော့ပြီးတော့ဒါလေးငြိမ်ကြည့်လိုက်တယ်ငြိမ်ပြီးတော့မှကြည့်နေမယ်ဘာမှမလုပ်ဘူးတတိလေးပဲထားနေတယ်နော်ပေါ်နေတာပေါ်တတိထားနေတယ်ဘာမှမစင်ကျင်တော့ဘူးဘာမှမတွေးတော့ဘူးအဲတတိဆက်နေတယ်တတိဆက်နေရင်အော်တိုမက်တစ်တမာရီတက်လာတယ်တမာရီတက်လာရင်ဒီစိတ်ကသူ့ဟာသူတည်ငြိမ်လာတဲ့ကောင်ကအာရုံတစ်ခုသူ့ဟာသူတွားတော့တည်အာရုံရှိလိုက်တယ်အဲအဲ့ဒီအာရုံဆက်မှတ်တော့ဟုတ်ပြီနော်ဆရာမလောက်တာတွေကအားလုံးကောင်းပါတယ်မိမိကိုယ်ပေါ်မှာမိမိတတိရှိတာတယ်ခုနကစင်ကျင်သုံးသက်တာတွေများနေတယ်ဒါလေးကျွန်တော်ပြန်ချုပ်လိုက်တာဟုတ်ပြီနော်နောက်တစ်နေ့ဒီတိုင်းပဲဆက်ထိုင်ပါနော်ဒီတိုင်းပဲဆက်ထိုင်ပါဒီလိုပဲဆက်မှတ်ပါခုနကမစင်ကျင်နေတော့ like လည်းမကြည့်နေတော့ဟုတ်ပြီနော်အကုန်လုံးစောင့်ကြည့်လိုက်တော့မယ်ဟုတ်ပြီဒါပါလေဒေါ်တာတာဟုတ်ကဲ့ဒေါက်ခင်စန်တဲ့ကိုမေးပါပြောပါမယ်ခင်ဗျာဒေါက်ခင်စန်တဲ့လက်ထောင်နဲ့တွေ့ပါတယ်ဒေါက်ခင်စန်တဲ့ပါခင်ဗျာဟုတ်ပြီဒီဒီကြီးကပြောပါအောင်ပါရမီဖြစ်ရှိပါတယ်အမမပါရမီပြောပါမယ်ဒိုကင်စန်တဲ့မိုက်ခရိုဖုန်းလေးဖွင့်ပေးပါဒိုကင်စန်တဲ့မကြားပါမိုက်ခရိုဖုန်းလေးလက်ထောက်လိုက်ပါကဲမကြားလို့ဗျာကုညီပေးလိုက်ကြပါဦးသူပြောနေတာတကူမှမကြားဘူးဘယ်လိုကုညီလို့ရမလဲကုညီပေးကြမှာရဟိုးရက်ကလည်းသူပြောပါသေးတယ်အကြောင်းပါလေးဆရာအကြောင်းကြားပါကြားပါဟုတ်ရင်ဒီနေ့မှတ်တဲ့ခါကျတော့လေဆံဟိုရင်ပထမတော့ဝင်လေထက်လေပေါ့ဝင်လေထက်လေကိုရှိတဲ့ခါမှာဟိုရင်အဲရဲ့ flow ပေါ့လေလေသွားအဝင်အထွက်ကိုနှာပြားမှာခံစားရပါလေတဖြည်းဖြည်းနဲ့ဟုတ်ပြီပြောပြောအဲ့ဒါဟုတ်ကဲ့တဖြည်းဖြည်းနဲ့ဟိုရင်ပူရဟိုရင်ဝင်သွားတဲ့ခေကတော့အေးပြီးတော့ပြန်ထွက်လာတဲ့လေကနည်းနည်းနွေးနေပေါ့အဲ့နောက်တော့နှာပြားလေးပျောက်သွားပါလေဗျဟိုရင်ခန္ဓာကိုယ်လည်းသိမတွေ့ဆိုလို့ဖြစ်သွားပြီးတော့ပူတယ်အေးတယ်ဒါလေးပဲ localize ဖြစ်နေတာတွေ့ပါတယ်ကောင်းပါတယ်အဲဟုတ်ကဲ့ဒါလည်းဟိုရင်ပေါ့နောက်ကျတော့ပျောက်ွယ်သွားပြီးတော့ခန္ဓာကိုယ်ရပြန်ပေါ်လာပါတယ်အဲ့လိုပဲမှတ်နေရင်ねရင်ကောင်းတဲ့ဟိုအာယုံကရောက်သွားပါတယ်ဟုတ်ကဲ့ပြောပါနောက်တော့နေပါတယ်ရင်ကောင်းနဲ့မှလည်းရောလိုက်တိုးတဲ့စရံပေါ့တူလိုက်ယွန်လိုက်အဲ့လိုခံစားရပါတယ်အဲ့လိုပဲခန္ဓာတစ်ခါပျောက်သွားပါတယ်ဒီ
လေအဆုတစ်ခုလေးပဲပေါ့လေဘာမှတော့အဆုတ်ဒီနှလုံးလေးလည်းမတွေ့ပဲနဲ့အဲ့ဒီတိုးတာဟောတာဒါလေးဒီဘက်ခံစားပါလေပြီးတော့တစ်ခါခဏတပေါ်ပဲပေါ့လေဒါဟိုရင်ပြောင်းလဲနေတယ်ပြည့်ပြည့်ပြောင်းလဲနေတာဟိုအမှတ်ထားပါလေပြီးတော့ကိုယ်တော်လည်းဒါဒီလိုဖြစ်တဲ့အတွက်ကြောင့်လည်းဘယ်မှာနော်ဒုက္ခတစ်မျိုးပေါ့အဲ့လိုစိတ်ကိုသုံးသပ်လိုက်ပါလေပြီးတော့အဆိုးမရဘူးငါလည်းဆိုရင်ငါဆိုရလည်းမရှိပါလားပြီးတော့သူဖြစ်ချင်းသူဖြစ်နေတာပဲကိုယ်တော်လည်းမရှိဘူးဆိုတော့အဲ့လိုစိတ်ကိုထားလိုက်ပါလေမှန်ပါသလားဆရာဆရာအဲဟိုမမဘူးနော်သို့တော်လည်းပဲဒီနေရာမှာပထမလေးရဲ့ direction တွေ့တယ်ဒါပညာပေါ့နော်နောက်လေးရဲ့ဒီနဲ့ကျွန်တော်တို့နာဒီဝါနဲ့တွေ့တဲ့ sensation ကိုတွေ့တယ်အပူတယ်ရေးတယ်နော်ဒီနေရာမှာဟိုဉာဏ်တစ်ခုပွင့်အောင်ရှုနိုင်ကောင်းပါတယ်ဘာဉာဏ်လဲဆိုတော့ခုနအရှုခံတစ်ခုတွေ့နေပြီနော်အရှုခံသဘောကိုကျွန်တော်တို့သုံးသပ်ဖို့ခဏခဏပြောတယ်အရှုခံသဘောကိုသုံးသပ်ပေးပါနော်သုံးသပ်ပေးတဲ့အခါမှာတတိလေးကိုပြီးတော့တည်တည်ငြိမ်ထားစိတ်အေးလေးထားပြီးတော့သူ့ရဲ့သူတော်လေးမမြဲတဲ့သဘောကိုသုံးသပ်ပြီးအဲ့ဒီသူသုံးသပ်တဲ့အခါမှာခုနတတိယတတိကိုတတိကိုမြင့်ပြီးတော့တတိကိုစိတ်စိတ်လေးထားပြီးတော့တတိကိုအသေးစိတ်လေးထားပြီးတော့သုံးသပ်တာနော်သိစိတ်လေးကိုဆက်နေအောင်သိနေဖို့လိုတယ်နော်ခုန roughly အစားဆုံးကြီးကြီးတကူတူလာနေကျွန်တော်က portion နဲ့ portion နဲ့တိလေးပြီးသွားဖို့ပါတတိပို့ထားတော့တယ်နော်သတိပူထားတယ်အဲ့လိုသတိထားတဲ့ခါမှာဟုတ်နော်သိတဲ့စိတ်လေးတွေ့တယ်အာနော်စိတ်ကပြီးတာလေစိတ်ကပြီးတာဒါပေမဲ့ကိုကစိတ်ကတည်နေတာကိုကမတွေ့ဘူးမတွေ့ဘူးနော်မတွေ့ဘူးဘာကြောင့်နံပါတ်1ကစိတ်ကမထင်ရှားလို့မထင်ရှားလို့နော်ရှေ့ကအရှိကလေရဲ့နော်ဒီတင်းတင်းတင်းမှုမှုလေးပြောင်းလဲနေတာကိုတတိကြီးကြီးထားပြီးတော့တိလာနိုင်မယ်ဆိုရင်စိတ်ကထင်ရှားလာလိမ့်မယ်ဒီစိတ်ကဘာလို့တိရတဲ့ဒီစိတ်ကဒီတတိကိုမိခုံပြီးမှတိရတာလေနော်အဲ့တော့တတိကစိတ်စိတ်လေးထားလိုက်ရင်တိရလည်းစိတ်စိတ်လေးတိလာမယ်နော်အဲ့တော့ဒီစိတ်ဒီအရင်တော့ဘုလွယ်လွယ်ပြောရရင်တော့ပူလာရေးတစ်ခုမှအရင်တော့ဒီစိတ်က3-4ချက်လောက်ပဲတိလိုက်မယ်အဲ့အခုကျတော့အဲ့လိုမဟုတ်ပူပြီးတော့စိတ်စိတ်လေးဒါကြောင့်မို့ကြရတော့ဒီဟိုအနေနဲ့တရားစကားလေးမှာပြောတာစိတ်စိတ်တိနော်ဟိုပထမတစ်ချက်တိနောက်နှစ်ချက်တိနောက်သုံးချက်တိစသဖြင့်အဲ့လိုပြပြီးတဲ့ဆရာတော်တွေလည်းရှိတယ်နော်ဆိုလိုတာကစိတ်စိတ်တိလာပေါ့စိတ်စိတ်တိကိုတတိထားစိတ်စိတ်တိကိုတတိထားလိုက်ဘာအကျိုးရှိလဲဆိုအဲ့တိနေတဲ့သဘောလေးကထင်ရှားလာတယ်တိနေတဲ့သဘောလေးကစိတ်ပဲဝိညာဉ်နဲ့ခန္ဓာပဲနာမ်ပဲနော်အဲ့ခါကြတယ်ရှင်ရှိရပေါ်နေတာယုတ်တိနေတဲ့ဘောနန်းဆိုတော့အဲ့မှာယုတ်နန်းတွဲလိုက်တော့တွေ့တယ်အဲ့ဒါကြာမှငါပြုတ်တာငါကွာတာခုနကခုနကသူကပေါက်ပြနေတာပဲအနေစားပဲမနေဘူးဆင်းရဲနေတာပဲဆိုတာဒီကကျွန်တော်ကဆင်ကျင်မှုနဲ့ပြုတ်တာဆင်ကျင်မှုနဲ့ညာကွာတာဟုတ်ကဲ့ငါမဟုတ်ဘူးငါမဟုတ်ဘူးအဲ့သူကသူပဲဒါလည်းမှန်တယ်မမာဘူးတကယ်လို့ကျွန်တော်ဒီကိုဖြေတော့မမာပါဘူးလို့ဖြေခဲ့တာဒီတက်မှန်တာလူချင်းသေးတယ်ကျွန်တော်ကဟုတ်နော်ဒါမမာဘူးမမာတော့မှန်တယ်စင်တာမရညာနဲ့မှန်တာကျွန်တော်ကဘာဝနာမရညာနဲ့မှန်တယ်အမှန်ထပ်ပြချင်နေတယ်ဘာလဲရုပ်ရဲ့စိတ်ရဲ့နှစ်ခုကသူတို့လို့သူလုံးနေတာဆိုတော့ကိုအခုဒီညာအဲ့ဒီစိတ်ကိုသွားမယ်အရင်ဒီရဲ့အရင်အန်ဒီတရက်နေ့ကတရား discuss မလုပ်ဘူးကျွန်တော်အဲ့ဒီတရက်နေ့မှာအဲ့ဒီ detail ရှိဖို့လေးကိုကျွန်တော်လည်းပြောခဲ့တယ်နော်ပြောခဲ့တယ်။ဘာကြောင့်ပြောခဲ့လဲဆိုတော့အခုအန်တီကပြောတယ်လို့ပဲ။နော်။တိစိတ်လေးထင်ရှားလာစေချင်လို့တိစိတ်လေးကိုတွေးစေချင်လို့တိစိတ်လေးကိုတွေးမှကျွန်တော်ကယုံနဲ့စိတ်နဲ့ယုံနဲ့နာနဲ့ဆိုတော့တွေးမှ combination ကိုတွေးမှအဲ့ဒီ combination ကိုလိုချင်လို့ကျွန်တော်လုံခဲ့တဲ့2ရက်3ရက်လောက်ကစားပြီးတော့ဒီ daily ချိပါ relax တူပါဆိုတော့လူတိုင်းလူတိုင်းကအခုအရှိကံတွေ့လာပြီ။ဘူသဘောတိုးတိုးတင်းတော့လူတိုင်းတွေ့လာပြီ။ဒီလက္ခဏာဒါလေးကိုကျွန်တော်က interest ဖြစ်လာအောင်အမြဲတမ်းသဘောလေးနှလုံးသွင်းလိုက်ပါအောင်စဉ်းစားတဲ့သဘောလေးနှလုံးသွင်းခိုင်းနေတာအခုအဲ့ဒီနှလုံးသွင်းတဲ့အဆင့်ကိုအန်ဒီကရောက်နေပြီရောက်နေပြီเนาะနှလုံးသွင်းတတ်နေပြီမမြဲပါလား
နာမပိုင်းပါလားသုံးသပ်နေဒါကစင်တာမရပဲရှိသေးတယ်ကျွန်တော်တို့ကဘာဝနာမရညာတမာတိတိဖြစ်ဖို့အတွက် more detail ကြည့်ပြရမယ်နော်အဲ့တော့အဲ့ဒီနေရာလေးမှာအဲ့အဖြေရသွားရင်နောက်တစ်နေရာရောက်တယ်အဲ့ဒီတိုင်းပဲခုနရင်ဝါရောက်သွားတယ်ဒီတိုင်းပဲနော်ဒီအများကြီးတိုးတက်လာပါပြီအရှိကကိုကောင်းကောင်းကြီးတွေ့နေတယ်ဟုတ်တယ်နော်အဲ့ဒီဟိုပရမအရည်ဒီတော့ discuss တော့ဆိုရင်အာဝေဒနာကြီးက concrete တုံးလို့ပြောခဲ့တာကျွန်တော်မှတ်မိတယ်အခုမဟုတ်တော့ဘူးအခုပူရောတူသဘောတင်းသဘောအေးသဘောဒူသဘောတွေတွေ့တော့ပြီခုနလိုစိတ်တက်အဲ့လိုပဲဟုတ်ပြီစင်းနေမနေတဲ့ဘောလေးဒီတန်တည်းရဲ့နော်အဲ့လိုတုံးတက်လာပြီမှန်လာပြီကဲကျွန်တော်တို့ကိုယ်တိုင်တွေ့ဖို့ဆက်ပြောတော့မယ်ဟုတ်ကဲကိုယ်တိုင်တွေ့ဖို့ပထမဆုံးကိုယ်တိုင်တွေ့ရမယ်ပွတ်မှတ်တိုင်းเนาะဤပွတ်အဲကပါလေရုပ်ကရုပ်လိုလုပ်နေတယ်စိတ်ကတည်နေတဲ့သဘောတည်နေတယ်တည်နေတယ်အဲရုပ်နဲ့နာမည်က combination ဖြစ်နေတဲ့ဆိုတော့အခြေခံညာနှစ်ခုနာမယူပါပရိစ္ဆေဒညာနဲ့ပစ္စယပရိက္ခညာဒီဟာရဖို့တကူချင်လို့လောက်တော့မယ်တစ်ခါတလေလေတစ်ခါလေရတယ်ဝင်လွေထက်လေမှတ်တစ်ခါဟုတ်တယ်ရန်တီကြီးကတိနေတယ်ကျေးကျေးတိနေတယ်ပြန်တယ်နော်စိတ်စိတ်လေးတိအောင်ပြောကအန်ဒီကိုအချမ်းချမ်းပြင်းဖြစ်ပါလေနော်ဟုတ်လားဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့တိလာမှာပါတိလာမှာပါနောက်ဟုတ်ဟိုရင်ဆက်ဖုန်းလေးတစ်ချက်ပေးပေးပါညာနေနည်းနည်းလုံးနေလို့ဒေါ်မီမီကြီးဒေါ်မီမီမိုက်ခရိုဖုန်းလေးတစ်ချက်ပေးပေးပါပြောမယ့်အခါကျတော့ဖွင့်ပြီးပြောနိုင်ပါလေနော်ကျွန်တော်တို့ Zoom က2ရက်3ရက်ဖုန်းဖွင့်နိုင်အတန်နေဝါထွက်လာလို့နော်ကျွန်တော်ဒီ ND ပြောတဲ့ခါမှာကျွန်တော်ဖုန်းနဲ့တစ်ချက်ပိတ်ထားရမယ်။ Domini မိုက်ခရိုဖုန်းလေးပိတ်ပြပါ။ Host ကဖြည်းဖြည်းပိတ်ပြပါ။အတန်လေးနည်းနည်းလုံးနေပါလေ။ဒီနေ့အတန်လေးကလီးယားမဖြစ်ဘူး။ ND ပြောလို့ရပါတယ်။ ND ပြောလို့ရပါတယ now ဆွေးနွေးမဲ့သူရှိပါသေးလေအဲမိုးတီတာဟာဟာနှစ်ထောင်နာသာတွေ့ပါလေဖုန်းလေးဖွင့်ပြီးတော့ပြောနိုင်ပါလေမိုးတီတာဟာဟာဒေါ်မီမီရဲ့ဖုန်းလေးတစ်ချက်ပိတ်ပြီးပါအတန်လေးလုံးနေပါလေဒီနေ့ဟုတ်ဆရာမင်္ဂလာပါဆရာကြားလားဟာကြားတယ်ခင်ဗျာကြားတယ်ခင်ဗျာဟုတ်ကဲ့ဆရာဟိုကလေဆောဆောကပထမဆုံးယောဂီကိုဆရာပြောတဲ့အချိန်မှာကျွန်မအဲမေးစရာလေးတစ်ခုပေါ်လာတာကကျမကရှေ့မှာတော့ကတခါပြောခဲ့ဘူးသလိုကျမကဟို informal meditation ကိုကျမပို့ပြီးတော့ဟိုအာတန်နဲ့ပေါ့နော် formal တက်ကိုအဲ့ဒီတော့ကတောက်လျှောက်ကျမအဲ့လိုနဲ့တက်တယ်နောက်စပြီးအထုတ်ခါစားမှာဟုတ်ဟုတ်ကဲ့ဆရာဟုတ်ကဲ့ဆရာဟုတ်ကဲ့ဆရာအထုတ်ခါစားမှာခရေရလဲကျမကဟိုစကလုံးမသုံးမဲနဲ့တဘောကိုပဲတည်တာနဲ့ဟိုဆရာတော့သင်ပြီးတဲ့အတိုင်းကျမအထုတ်ခဲ့တာဆိုတော့ကျမဟိုအစခရေရတဘောနဲ့ပဲတည်တာများတယ်များပြီးတော့ဟိုဟိုစကလုံးမတက်တာဟုတ်ပေါ့နော်မတက်တက်ဖင်းနေသူ့ရဲ့တဘောပဲတန်းတိပြီးတော့အဲ့လိုမျိုးမှတ်တက်တယ်မှတ်တက်တော့ကျမနောက်ပိုင်းဒီကြားအထုတ်လာတဲ့အချိန်မှာအခုဆိုရင် formal ကဟုတ်ကဲ့ formal ကအခုဆိုရင်ဒါလေးဘက်ရှိသွားပြီပေါ့နော်ဆိုတော့အဲ့ဒီနောက်အဲ့ဒီပိုင်းမှာကျမပြန်အားထုတ်လာတဲ့အခါကျတော့ဟိုအရှိဒီမှာတော့လို့ပဲကျမအားထုတ်ရင်အဲစိတ်ကခဏတရားစထိုင်လိုက်ပြီးတော့ခဏကြားတဲ့အခါကျရင်စိတ်ကအဲထင်ရှားရအောင်ကျမအရင်ကလေးကဝင်လေထွက်လေထဲထင်ရှားရအောင်ကြည်ရပုံတန်းတော့ထင်ရှားရမှာကျမကြည်ပြီးတော့အဲသူ့တဘောလေးတွေကိုလိုက်မှတ်လာတာပေါ့နော်လိုက်မှတ်လာရင်းနဲ့ तू ကအဲ့ဒီမှာဟိုကအဲကျမဒီခန္ဓာကိုယ်မှာပြောင်းလဲနေတဲ့ထောက်ပြန်မှုတွေကိုလည်းသိတယ်လို့သူ့ကိုသိနေတဲ့စိတ်ကိုလည်းကျမပြန်သိရပေါ့နော်သိရခါကျတော့အဲ့ဒီလိုတီးရခါကြတော့ဆရာအဲ့ဒီအရှိပိုင်းမှာတော့သင်ပေးတဲ့ခါကြတော့ကျမတို့ကိုနှလုံးသွင်းလေးတွေထည့်ခိုင်းတာပေါ့နော်နှလုံးသွင်းလေးတွေထည့်ခိုင်းတဲ့ခါကြတော့အဲ့ဒီမှာဟိုကိုရဲ့ဒီပြောင်းလဲသွားတဲ့ဟာလေးတွေမမြဲတဲ့သဘောလို့ဘာလို့ဆိုကျမအဲ့ဒါလေးလိုက်လိုက်ထည့်ပေးရပေါ့ထည့်ပေးပြီးမိမယ်အဲ့ဒီအဲဆိုပါစို့ကျမအခုတောက်လျှောက်အားထုတ်လာရဲဆိုရင်အဲ့ဒီအဲ
ခန္ဓာကိုယ်မှာဖြစ်တာတွေကိုလည်းကျွန်မသိတယ်နောက်ဥပမာသိဒီနေ့ဆိုနာရားတယ်ပေါ့နော်ရားတယ်ဆိုလို့ရှင်တကောင်းရားလာတယ်ဆိုရင်ရားတဲ့သဘောလေးကိုသိနေတယ်အဲ့သိနေတဲ့သဘောလေးကိုသိတဲ့စိတ်ကိုလည်းပြန်သိတယ်နောက်ပြီးတော့တခါအဲ့စိတ်ကိုတခါလေးကြာရင်မကြိုက်ဘူးမကြိုက်ဖ ೇನೆ အဲ့ဒါကိုတွန်းဖယ်ခြင်းနဲ့စိတ်ဖြစ်လာတယ်ဆိုရင်လည်းအဲ့တွန်းဖယ်ခြင်းနဲ့စိတ်ကလေးကိုလည်းသိတယ်အဲပြီးတဲ့ခါကျတော့ကိုကအဲ့ဒီစိတ်ကလေးကိုတီးလိုက်တဲ့အချိန်မှာအဲ့စိတ်ကလေးကမရှိတော့တာကိုလည်းသိတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးသိတဲ့အချိန်မှာကျမဆရာနှလုံးသွင်းထည့်ရမယ်ဆိုကျမထည့်ထည့်နေတော့အခုဒီနေ့ပထမယောဂီကိုဆရာပြောလိုက်တဲ့အချိန်မှာကျမအဲ့ဒီလိုနှလုံးသွင်းကိုထည့်ရင်နောက်ပိုင်းမှာရှုပ်ရှုပ်တယ်ဆိုသူ့ကိုတတ်တက်ကြီးလိုက်ထည့်နေရတယ်လို့ဖြစ်တယ်ဘာလို့လဲဆိုတော့ကျမမှတ်နေတဲ့ကာလမှတ်နေတဲ့အချိန်တော်အတွင်းမှာဆိုရင် तू ကတိနေအဲကြောင်းလဲနေအဲဘယ်လိုပြောရမလဲသဘောတရားတွေရဲ့အဲပြီးတော့သူ့ကိုတိနေတဲ့စိတ်ရဲ့အဲ့ဒီနှစ်ခုကိုပဲဟိုစိတ်ထဲမှာမြင်ရတော့ရပေါ့နော်သူ့ရဲ့ location တို့ဘာလို့လဲမတွေ့တော့ပဲ ਨੇ အဲ့လိုမျိုးပဲတည်နေတယ်အဲ့ဒီအချိန်မှာနှလုံးသွင်းကိုတော်တော်ထည့်ရတဲ့အခါကျတော့ကျွန်မတက်တက်ကြီးဆွဲခေါ်ပြီးတော့ပြန်ပြန်တင်ရတယ်လို့ဖြစ်နေတဲ့အခါကျတော့နည်းနည်းရှုပ်နေတော့အခုဒီနေ့ဆရာပြောသလိုဆိုရင်ကျွန်မအဲ့ဒီဟာတွေကိုမထည့်တော့ပဲ ਨੇ ဒီရှိနေတဲ့သဘောတွေကိုတော့သူ့မှတ်နေတဲ့ကာလအတော်တွင်းတနအဲ45မိနစ်ဆိုလေ45မိနစ်အတော်တွင်းမှာအကုန်လုံးလိုက်တည်နေရပေါ့နော်အိတ်ငိုက်သွားတာတို့ဘာလို့လဲမရှိဘူးဒါပေမဲ့တခါတည်းရင်အတွေးထွက်သွားတာရှိရင်လေအတွေးထွက်သွားခဏလေးနေရင်အတွေးချက်ချင်းပြန်တည်လိုက်တယ်အဲ့လိုလေးရှိတော့ဆရာပြောသလိုအဲ့ဒီနှလုံးသွင်းလေးတွေကိုမထဲတော့ဘဲနဲ့ပဲအကုန်ဆက်ပြီးအဲ့လိုပဲဆက်ပြီးကြည်ရမလားဆရာအဲ့ဒါလေးသိချင်လို့ပါအမ်เนี่ยมันไม่รู้จะย่าแล้วเสียแต่อสุขะหมดมาနှလုံးတွင်းထည့်တယ်ဆိုတာအစောပိုင်းထည့်ရတာအစောပိုင်းမှာဒီအစုခံစားတွေ့တယ်အဲသူ့မမြဲစင်းရဲ့သဘောလေးတွေတော်တော့ထည့်ပြီးတယ်ထည့်ပြီးတယ်ဆိုတာ तू ကဒီအစုခံဒီတိုင်းပုံရိပ်သဘောတစ်ခုနေနဲ့ကြည်နေမှာဆိုလို့အဲ့လမ်းကြောင်းရှောင်ပြလိုက်တာဟုတ်လားเนาะတချို့များတော့ပြင်းယောဂီတွေကအစုခံတွေ့ရင်ဒီအစုခံကိုဟိုစင်ပြေနေပြီးထိုင်ကြည့်နေပြီးရောအဲပျောက်သွားတဲ့ဒီစာတည်းဆိုသွားတယ်အဲ့လိုဖြစ်မှာဆိုတော့ကျွန်တော်တို့ကသူတို့ရဲ့ mind ကိုနော်ငုံကြလာအောင်အရှိကနှလုံးသွင်းထည့်ပြရဒါကြီးရဲ့တခုဆရာမတို့အနေနဲ့ကကြတော့ဒီအရှိကရဲ့ nature ကိုသိသွားပြီဆိုရင်မထည့်နဲ့တော့နောက်ပိုင်းဒီခုနရွတ်ဆိုတဲ့ဥစ္စာကျွန်တော်တို့ပြန်ဖြုတ်ပြရမှာဒါကြောင့်မို့ဒီနေ့ဆိုရင်တချို့ပြောပြရတယ်ဟလာနှလုံးသွင်းထည့်မယ်သူ့ရဲ့သဘောကိုဓာတ်ရိုက်ပြဖို့အတွက်ခုနနှလုံးသွင်းကိုပြန်ဖျားရမယ်နော်ဆရာမကနှလုံးသွင်းမပါဘဲနဲ့ရှုတတ်တဲ့အချက်ကိုအစတည်းကလေ့ကျင့်ကြရတဲ့အကြောင်းကိုနှလုံးသွင်းကိုတည်တာမထည့်ပါနဲ့ဒါကသွားတဲ့လမ်းကြောင်းကြီးမတူကြဘူးเนาะကျွန်တော်လဲဆရာမလိုပဲ informal ကိုအများကြီးလေ့ကျင့်တယ်ဘာလို့ကျွန်တော်မှ formal လုပ်ဖို့အချိန်နေလို့เนาะဒါပေမဲ့အခုများသောပြတော့ formal လည်းလုပ်ပါတယ် informal လည်းလုပ်ပါတယ်เนาะဆိုလိုတာနောက်တစ်ခုဆရာမဒီရှိရောက်နေတဲ့အနေအထားမှာဆိုရင်နံပါတ်၁ခုနကအဲစကလုံး watch တိမထည့်ပါနဲ့တော့ဆရာမ watch မထည့်ပြန်လည်းသိလို့ရပါတယ်เนาะအကြံတစ်ခုထပ်ပေးချင်တာကဆရာမကတစ်ခုပေါ်တဲ့ light တိတယ်တစ်ခုပေါ်တဲ့ light တိတယ်အဲ့ဒီကနေနောက်တစ်ဆင့် line မတိပဲနဲ့တိတဲ့အဆင့်ကိုရအောင်သွားမယ်เนาะဟာလာဆရာမရောက်နေတဲ့ point အနေနဲ့ကျွန်တော်ပြောဆွေးနွေးပြတာဆိုရင် line မတိနဲ့တော့သူကျွန်တော်ပေါ်ကျင်တာပေါ့တီးတဲ့စိတ်ကြီးကပဲတီးတော့မယ်။အဲ့စင်ကိုသွားမယ်။နော်။ဆရာမအခုကောင်းတယ်။တကုပ်ပေါ်တဲ့ light တီးတယ်။ sensation plus mind sensation mind အတွဲလိုက်ကိုဆရာမတွေ့လဲ။နောက် location တင်ရမှာလဲအတွဲလိုက်ကိုတွေ့နေတယ်။နောက်တရားတွေ့နေ။အဲ့ရနေပြီးတော့ကျွန်တော်တို့ကအဲ့ location တွေဘယ်ဘုမှမလိုက်တော့ဘူး။ခုနရှင်းသားတရားကိုပြောသလို light နေရတဲ့အလုပ်တကူကိုကျွန်တော်ထပ်ဖြုတ်လိုက်အောင်မယ်။သဘောပေါက်လား။နော်။အဲ့ light နေတဲ့ gap ကြီးကိုကျွန်တော်တို့ထပ်ဖယ်လိုက်အောင်မယ်။ဘာကြောင့်လို့တတိကိုဆက်စီချင်လို့ဒီဝေဒကတာပဲတတိယဆက်စီချင်တော့အဲ့တော့ကိုယ်စိတ်ထဲမှာပေါ်ကျင်တာပေါ်တော့ဟုတ်လား transition ပေါ်တယ်ပြီးနေတဲ့ sensing ပေါ်တယ်အဲ့အချိန်ကြာလို့ရှိရင်ဘာဖြစ်လာမလဲနံပါတ်1 light ကြည့်ရတယ်လို့တက်တာပါတယ်တတိပူကောင်းပါတယ်နံပါတ်2သူ့ရောက်ပေါ်ကျင်တာပေါ်တော့ဆိုတဲ့စိတ်ထားလိုက်ပြီးကြောင်းကျွန်တော်အားလုံးဥပက္ခဖြစ်သွားတယ်နောက်ဘယ်ဟာကိုရဲလို့ကျွန်တော် point out မလုပ်တော့ဘူးဆိုတော့ free from attachment ကိုကံကြီးမှုကျွန်တော်ထပ်လျှော့တာဘောပေါလား
နော်ဆရာမရောက်နေတဲ့နေရာအဲ့လိုဖြစ်ရမယ်အဲ့တော့ဘယ်ဟာရေလို့ choice တန်းလို့တော့ဘူး intention လည်းမလုပ်တော့ဘူး just aware ဟုတ်နော် just alone ထပ်ထည့်လိုက်မယ်ဟုတ်လားနော်အကဲဟုတ်ပြီဆရာမနဲ့ဆွေးနွေးရတာအများကြီးကျိုးရှိပါတယ်နော်ဒါကျွန်တော်တို့သွားတဲ့နယ်လမ်းကြောင်းအများကြီးနှီးစက်လာတယ်နော်ဒီချက်ဆက်ပြီးတော့ဆရာမလုပ်နေတဲ့အလုပ်မှာ just alone ထပ်ထည့်လိုက်ဟုတ်လားကျွန်မအရင်တွေ့နေတဲ့ sensation တွေလိုက်ကြည့်တဲ့အလုပ်တွေမလုပ်တော့ဘူးနှလုံးသားတော့မထိနေတော့နှလုံးသားထက်တာကခုနရှေ့ပန်းလူတွေအရှိကံပေါ်ပါမျောပြီးတော့ကြည့်နေမှာဆိုတော့ကျွန်တော်နှိုးနှိုးပေးတာနော်ဒါသူရောက်တဲ့နေရာမှာသူတမျိုးပြောပြရတာဆရာမရောက်တဲ့နေရာမှာတမျိုးပြောပြရမှာဟုတ်ပြီနော်ဒါပါတယ်နော် informal informal 20မှာပါပြီနော်ဟုတ်ပြီနော် now i just aware လုံးတက်သွားလို့ရှိရင်အများကြီးတက်တာပါမယ်ပုံနဲ့တည်လာမယ်ဒါဆိုစိတ်ကအလုပ်တွေအများကြီးကြုံရပြီဟုတ်လားစိတ်ကအလုပ်တစ်ခုပဲလုပ်ရတော့အဲ့ကြတော့နော်အဲ့ကြအများကြီးတိုးတက်သွားအောင်မယ်နော်ဟုတ်လားကျေးဇူးတင်တယ်နော်ဒါဘယ်လိုများပြောပါဦးမလဲဒါတရားဆွေးနွေးတဲ့သူတွေမေးမြန်းတဲ့သူတွေကများလို့ကိုမတိရကောင်းလို့ဆိုတော့လေဘွာရီမထမ်းနဲ့။အာ तू ကလောက်တော့ပြီးတာငါကအဲ့လောက်တော့ပြီးဖို့ဘလောက်တော့လို့လောက်အောင်မယ်ဘလောက်တော့ကြောက်အောင်မယ်လို့ဘတော်မှမထင်နဲ့။ဘာကြောင့်လဲ။နော်။ကိုကအဲ့တခုမတိသေးတာပဲဖြစ်နေမြင်မယ်။အဲ့တခုတိပြီးရှေ့လျှောက်သူ့တက်လည်းမြန်နေတာပေါ့။ဒါကဘာဘသူမှခံမလို့နေရ။ဖះရှင်ကိုရမကြီးရဲ့အရာတွေကျွန်တော်တို့ຢာမှုကျွန်တော်တို့ຢာအလုပ်လုပ်ဖို့ပဲနောက်တစ်ခုကကျွန်တော်တို့ຢာကိုယ်လုပ်ကိုယ်လုပ်ဖို့ပဲသူများဘာလုပ်လို့ဘာပြောပြောကိုကဘုဒ္ဓအဖြစ်အတူကိုဒါမို့လမ်းကောင်းလမ်းမှလမ်းတွေခွဲခြားသူတတ်ဖို့အတွက်ကျွန်တော်တို့ကပဲတော့ရမယ်သူလည်းကိုယ်သူလောက်တာတက်ကိုထတ်တူကြမလို့ဘာမှမထင်နဲ့ဘာတော့မှမဖြစ်ဘူးကိုတယောက်ချင်းတော့မှကိုဒီတစ်ခေါက်လောက်တာနဲ့နောက်တစ်ခေါက်လောက်တာတူလို့မတူဘူးဆယ်ခေါက်လောက်ဆယ်ခေါက်မတူဘူးနော်ဘာကြောင့်ဆိုတော့ကိုယ်ရဲ့တတိကူရိယသမာဓိပညာကြီးကအချိန်မြေးပြောင်းလဲနေတာအရှုကံတော့အရှုကံတာပဲရုပ်ပဲဒီစိတ်ပဲဒီနာပဲဒါပေမဲ့ကိုယ့်ရဲ့စိတ်ဓာတ်အမျိုးမျိုးပြောင်းနေတယ်ကိုယ့်ရဲ့သမာဓိလည်းအမျိုးမျိုးပြောင်းနေတယ်အဲ့ဒီပုံမှာမူတည်ပြီးတော့ကိုယ့်ရဲ့အသိဉာဏ်ဖွင့်ဖွင့်မျိုးတော့လည်းအမျိုးမျိုးပြောင်းနေတယ်အဲ့ဒီမှာမှကျွန်တော်တို့ကမှန်ကန်တဲ့အသိဉာဏ်ဖွင့်မှုလေးရလို့ရှိရင်နောက်တစ်ခါလုပ်တဲ့ခါကျတော့ဒီမှန်ကန်တဲ့အသိဉာဏ်ဖွင့်မှုရဖို့မခဲရင်တော့ဘာလို့တစ်ခါရောက်ဘွားအဲ့လိုပဲကြိမ်မှန်မှတ်တာရောက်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 သွားနောက်ပြီးတဲ့တစ္ဆင်မြင်တဲ့သိညာထပ်ပြီးတော့အဲ့မှာလဲအဲ့လိုပဲစာတွေ့ကုန်းစားတော့ဇဝေဇောဝရဝရဝတတအဲ့နေတဲ့အဲ့ညာလေးကြိမ်ညောင်းပြီးကြိမ်မှန်ဩဒါကလီယာဖြစ်သွားတော့ဟာဒီတစ္ဆင်ထပ်နားလဲသွားတော့အဲ့ရနေသူ့ကသူတက်သွားတယ်ဒါတည်းကကျွန်တော်တို့လုံးလောရတာမဟုတ်ဘူးအားတုတ်တဲ့အခါမှာသူ့ရဲ့တတိဝရိယသမာဓိပညာရသူ့ကသူ automatic balance ဖြစ်သွားတယ်အဓိကတော့တတိပဲတတိကသူ့ကသူထိန်ချောင်းသွားတယ်အဲ့တတိယမထေမနဲ့ကိုအတ္တလေးပါနေเนาะเนาะဟိုဘုဒ္ဓမှုနေတာပေါ့เนาะတော့တင်ဟိုကျမသိကျင်တာတွေတဲ့တင်တဲ့ထဲမှာပါသွားပါပြီကျေးဇူးပါတဲ့ဒေါက်တင်ဦးကမနေ့ကဒေါက်တာတင်ဦးမှာဒေါက်တာတင်ဦးမြင်လို့ထင်တယ်မနေ့ကကျွန်တော်တို့ပြီးကနေမှာ check box ကနေသူတစ်ခုမေးလိုက်တယ်နော်သူကရုံနဲ့နံနဲ့꿰သွားပါပြီတဲ့အဲ꿰နေပါတဲ့ဒုက္ခလို့လည်းရှိပါတယ်စတဲ့ပြင်မလို့သေးသေးတော့မှမမှီတော့ဘူးအဲ့တော့ကျွန်တော်သူ့ကိုအဲထပ်ပြီး review လုပ်လာမယ်ဆိုပြီးတော့ကျွန်တော်တို့မနေ့ကရန်လာလိုက်တာပေါ့အဲဒီနေ့တော့သူကဟိုဓမ္မသိရင်ဓာတ်ကြီးပါတော့ပါပြီတဲ့ကဲတော့တင်ဟိုဖုန်းလေးပြန်ပြီးတော့ပြောပါခင်ဗျဖုန်းလေးပြန်ပါဖုန်းကျွန်မကြားလမ်းပြီးပါကြားတယ်ခင်ဗျကျွန်မတို့ရှုလို့ရှင်ကို TV ကြည့်နေတယ်ဘယ်အကုန်လုံးကိုထိုင်ကြည့်နေတာပေါ်သမျှကိုကြည့်နေတယ်အဲ့တော့ဟိုဆရာပြောတဲ့တင်းသဘောပူသဘောအဲ့ဒီသဘောတွေကလည်းကိုယ်ထဲမှာသူ့ဘာသူဖြစ်နေတာကိုသိနေပါတယ်အဲ့ဒါတွေကိုလည်းလိုက်လိုက်တော့မကြည့်ဘူးသိနေတာလေးပဲသိနေတယ်အဲ့တော့ဆရာကတခါအဲ့အေးကုနာဖြေသွားတဲ့ဟာကျမသိကျင်တာပါသွားတယ်
ဒီဟိုနှလုံးသွင်းရမယ်ဆိုတာလေဟုတ်ကဲ့ဟုတ်ကဲ့နှလုံးသွင်းရမယ်ဆိုတော့အဲ့ဒါကျမကနှလုံးသွင်းတော့ဆင်းရဲတဲ့သဘောကိုတော့တွေ့တယ်ဒါပြင်နဲ့ပြက်ပြက်သွားတာမြင်ဖြစ်ဖြစ်နေတာပဲမြင်ရအဲ့တော့အနိစ္စကိုတွင်းလို့မရဖြစ်တယ်ဟုတ်ကိစ္စမရှိပါဘူးကိစ္စမရှိပါဘူးเนาะဒါဟိုများသောအပြင်တွေ့လီတွေ့တာရှိတဲ့အရာနှလုံးသွင်းလို့ဟိုလူများစုလွယ်ကူနှလုံးသွင်းလို့ရတဲ့အရာကိုကျွန်တော်တို့ကဟိုပြောပြတာပါเนาะဟိုတယောက်နဲ့တယောက်နှလုံးသွင်းရတာချင်းမတူပါဘူးကိုယ်အရင်ရက်တရက်မှာပြောပြပါတယ်အဲမိမိရဲ့အတိတ်ရဲ့အကြောင်းကာဏီပါရမီတွေဇယိုက်တွေမတူတဲ့အကြောင်းမို့အနေစာကိုပဲနှလုံးသွင်းရမယ်လို့ပြောတာမဟုတ်ပါဘူးเนาะဒုက္ခနှလုံးသွင်းလို့ဟိုအထုံပါရင်ပါတယ်လာဒုက္ခနှလုံးသွင်းလို့ရပါတယ်အနတ္တအထုံပါတယ်လာလည်းအနတ္တနှလုံးသွင်းလို့ရပါတယ်နော်ဒါကဒီ characteristic 3ခုကတော့နော်တစ်ခုခုကတော့နှလုံးသွင်းရမှာပေါ့အံ့ဩဖို့ကောင်းတာကနော်ဆရာမဒုက္ခပဲဒါဆင်းရဲတာပဲလို့နှလုံးသွင်းနေရင်းနေပဲအဲ့ဒါ impermanence ပဲမမြဲပါလားဆိုတော့လေသဘောပေါက်ချင်းပေါက်သွားတယ်နှလုံးသွင်းနေတာတစ်ခုအဲ့ဒါလည်းနည်းနည်းတော့သဘောပေါက်ဟဲ့ဟုတ်တယ်နှလုံးသွင်းနေတာတစ်ခုဒါမှတကယ်သဘောပေါက်သွားတာနောက်တစ်ခုဖြစ်တတ်တယ်နော်ကျွန်တော်ကနေစအမြဲဦးမြဲဦးအော်မြဲဦးနှလုံးသွင်းနေနေဟာသူ့ရဒါသူ့ရသူ့သဘောနဲ့သူပါလားဆိုတဲ့အနတ္တသဘောကိုလေသဘောပေါက်သွားတတ်တယ်အဲဒါတွေကတော့ကိုယ်ကိုယ်လုံးမဟုတ်ဘူးဓမ္မရဲ့ဟိုစမ်းကြည့်တဲ့ဓမ္မအကြောင်းပေါ့လေနော်ကျွန်တော်တို့လည်းကုသိုလ်တက်လောက်ပြီးပြောတာပါဒီနေ့မှကစမ်းကြည့်တာရှိပါလိမ့်မယ်ဘာပဲဖြစ်ဖြစ်ဇမိုင်းနှလုံးသွင်းနေတာမှန်ပါတယ်အားထုတ်နေတာလည်းမှန်ပါတယ်ခုနက just wash just away လုပ်တာလည်းမှန်ပါတယ်နော်နှလုံးသွင်းထဲတာလည်းမှန်ပါတယ်အဲနောက်တစ်ခုကဒီနေ့ခုနကတယောက်ကိုပြောဆိုဆွေးနွေးသလိုပေါ့လိုက်ကြည့်တာမလုပ်တော့ဘူးနဲ့နော်မိုးပို့ပြီးတော့တတိထားတတိနယ်ပဲနေလိုက်တော့တတိနယ်ပဲနေလိုက်တော့စောစောတော့တတိထားပြီးတော့ကြည့်တာအဲအခုကျတော့တတိတော့မထားတော့ဘူးတတိတော့ထားတယ်တော့မထားတော့ဘူးဟုတ်ကဲ့ဟမ်ဟုတ်ပြီနော်โอเคนี่ท่าเลยตั้วมาท่าတော့ตั้วဆိုတော့အလုပ်ကြီးချက်ခပ်ဖြုတ်လိုက်တာဟုတ်ကဲ့ဟုတ်ပြီအဲ့ဒါဆိုရင်ဆရာမကြီးလုပ်ငန်းစဉ်ပို့ပြီးချုံးမှုသွားပါလိမ့်မယ်နော်ဟုတ်ကဲ့ကျေးဇူးပါဆရာဟုတ်ကဲ့ပါခင်ဗျာဒီတော့အာထုပ်သူတွေကိုပြောပြခြင်းတာကကိုအခြေခံကြက်ကြလေးနော် step by step လေးကိုကျင်းညက်တော့အောင်လေ့ကျင့်ပါရှေ့ကိုအများကြီးမမြော်မှန်းပါနဲ့เนาะအဲ့လိုလုပ်သေးခြင်းတဲ့အချိန်မှာကြာဘူးနာဝတွေကိုခဏဖယ်ထားပါနိမိခဏဗာပြလဲမနေ့ကပြောတဲ့စကားကိုပြန်ကောက်ရင်တတိထားမယ်စိတ်ကလေးကိုတတ်နိုင်ဖို့တည်ငြိမ်အောင်လျှော့ချထားမယ်ကိုထားတဲ့တတိထားတဲ့အာယုံမှာတည်ငြိမ်အောင်အဲကြိုးစားမယ်အတားအားစိုက်တာမဟုတ်เนาะတည်ငြိမ်အောင်အကျိုးစားတာအတားအားစိုက်တာမဟုတ်ဒီအရလေးကိုတက်တတိလေးမပြတ်အောင်ထားတဲ့ဘောတတိလေးမပြတ်အောင်ထားလိုက်ရင်တည်ငြိမ်လာမယ်တည်ငြိမ်လာမယ်အေးချမ်းလာမယ်ဒါကိုတမာတိလို့ခေါ်တယ်အဲ့လိုတည်ငြိမ်လာတယ်အေးချမ်းလာတယ်ဆိုရင်ကျွန်တော်ကဝိပဿနာရှုလို့ရပြီအဲ့တည်ငြိမ်မှုအေးချမ်းမှုမရှိတဲ့ဝိပဿနာရှုလို့ကိုမရဘူးဒါကြောင့်တမာတိမရှိလဲဝိပဿနာရှုလို့မရပါဆိုတော့ဘုရားဟောနော်ဆရာတော်ကြီးအပြောအဟောကအရာပဲဖြစ်ရနော်အဲ့တော့တည်ငြိမ်မှုခင်ဗျာရှိမရှိကိုယ့်ဘက်ကိုတည်တယ်လေအဲဘာမှနဲ့ပစ္စည်းကိရိယာနဲ့တော့တိုင်းကြည့်လို့မရဘူးနော်ကိုယ့်ဘက်ကိုတည်တယ်စိတ်ကလေးကဒီမှာတည်ငြိမ်လာတယ်နေကြလာတယ်ဆိုရင်ဝိပဿနာရှုတော့မယ်ဝိပဿနာရှုဖို့ဆိုရင်အရှုခံရဲ့သဘောတဘာဝသိရမယ်ဘူသဘောတူသဘောတင်းသဘောခန္ဓာကိုယ်မှာဆိုရင်အဲနောက်တစ်ခုဒီဘူသဘောတူသဘောတင်းသဘောတွေတွေ့နေပါတယ်ဒါကြီးကိုစဉ်းစားနေပြီးထိုင်ကြည့်နေတယ်ဆိုရင်သမထဖြစ်နေမယ်ဝိပဿနာဉာဏ်မဖြစ်သေးဘူးအဲ့တော့ကျွန်တော်ကဝိပဿနာဉာဏ်ဖြစ်အောင်တတိလဲဆက်နေအောင်ဉာဏ်ကိုလည်း activate လုပ်မယ်နှိုးမယ်နော် motivate လား activate လားအဲ့အဲ့လိုလုပ်မယ်ဆိုတော့ကျွန်တော်အာမမြဲပါလားမမြဲပါလားဆိုတော့လည်းပထမဒီတိုင်းမမြဲပါလားတွေ့လိုက်ပါပါရိတ်ခင်းလေးလေးအဲ့နောက် ndd လေးသေးစိတ်လေးတည်တော့ဘာကြောင့် ndd ကြည့်ခိုင်းလဲကျွန်တော်တို့ကတတိတွေပူကောင်းလာအောင်သိစိတ်တွေထပ်ပြီးတော့ဖြစ်လာအောင်ပထမ3ချက်လောက်တည်ရတယ်10ချက်15ချက်နောက်စိတ်နောက်ဒီတဲ့ဘူးဒီစိတ်လေးတည်လာအောင်ဘာလို့စိတ်လေးတည်လာအောင်လုပ်တာလဲတတိပူကောင်းလာမယ်တိစိတ်တွေနှိုးချလာမယ်တိစိတ်တွေနှိုးချလာတဲ့ခါကျတော့
်ဟောရှိမှရှုတွေ့ပြနေတာအရှုခံတစ်ခုရုပ်တဘာဝတစ်ခုသိနေတဲ့သိစိတ်တစ်ခုဆိုတာတွေ့ပါမယ်ရုပ်နဲ့နာနဲ့တွေ့စီချင်လို့ဒီလမ်းကြောင်းကိုကျွန်တော်သွားပြနေတာဖြစ်ပါတယ်နော်ဒါလေးတွေကိုအခြေခံလမ်းစဉ်လေးကိုကျွန်တော်ကပြန်ပြန်ပြီးတော့ဟိုသုံးသပ်ပေးတာနော်မိမိကဘယ်နားမှာပါလို့လဲဘယ်နေရာမှာကြည်ညာအောင်ထပ်လုပ်ရမလဲစသဖြင့်လေကိုယ့်ဘက်ကိုပြန်သုံးသပ်ပြီးပြန်လေ့ကျင့်ပါနော်အဲ့ဒီမကုဏစိတ်ထားအတင်းလမ်းမကတ်တာနဲ့အတင်းလမ်းမခွာတာနဲ့စိတ်ကိုလွတ်လွတ်လပ်လပ်လေးပြေးတည်လိုက်ပါအဲအဲ့လိုတရားနေဟိုလိုက်ပြီးဒီလိုက်ပြီးဟိုနေရာတတိထားဒီနေရာတတိထားဖြစ်လာခဲ့ပြီးရှိတော့ဘယ်နေရာကမှမလိုက်တွားပြီးတော့တတိမထားတော့ဘူးလိုက်ပြီးတော့တတိမထားတော့ဘူးတတိပဲရိုးရိုးပဲထားလိုက်တော့မယ်စသည်ဖြင့်မတဆင့်ရင်တဆင့်ရင်ကျွန်တော်တို့ပါလဲဆိုစိတ်ကိုအာယုံကိုတတိပို့ပြီးတော့ကောင်းလာအောင်တိစိတ်ပို့ကောင်းလာအောင်ပို့ပြီးရဲ့သူ့ရဲ့နေရှားတွေတိလာကြံတဲ့စိတ်ရဲ့အပူလုံးတွေကျွန်တော်တို့ရှော့ဖြီးရှော့ချသွားတာဒီမက်တတ်နဲ့သွားတာနော်စိတ်ကအပူလုံးတွေဘာမှမလုပ်တော့ဘူးနော်အဲ့လိုတခါတည်းတော့အကုန်လုံးဘုံဆိုဖြုတ်လို့မရဘူးဒီကိုရောက်တဲ့နေရာမှာကိုစစ်ကအလုံးနှစ်ခုတော့နေလာအလုံးနှစ်ခုတော့မှသွားပြီးတော့တည်နေလာဘာသွားပြီးမသိတော့ဘူးသွားတာအလုံးတစ်ခုတည်တာအလုံးတစ်ခုစစ်ကအလုံးနှစ်ခုဖြစ်နေတယ်အလုံးနှစ်ခုလို့ရင်အလုံးနှစ်ခုလို့ရင်နှစ်ဆပင်မနဲ့အကျိုးအားတစ်ဝက်ပဲရတယ်အဲအဲ့တော့တစ်ခုပဲလုပ်မယ်မသွားတော့ဘူးတည်လိုက်တော့မှဒီတိုင်းပဲဒီလိုသွားတဲ့စနစ်လေးနော်ရောပေါက်ကြမလို့ထင်ပါတယ်လည်းကြိုးစားပြီးတော့သဘောပေါက်အောင်ပြပြပေးပါတယ်ခက်ခဲရှိရင်ပြောပါကိုသွားနေတဲ့နေရာမှာအခက်ခဲကိုပြောပြမှကျွန်တော်တို့ကဆရာတို့ဆရာမတို့ရဲ့အခက်ခဲကိုကျွန်တော်ကဝင်ရောက်ကူညီပြီးတော့ခံစားပြီးတော့ဖြေရှင်းပေးလို့ရပါတယ်အဲကြာဒီတိုင်းဘုဒ္ဓဖြစ်အောင်တော့နားထောင်တာနဲ့စာရင်ပြောကြပါဝင်ပြောကြပါဒီမှာ iPhone 3နဲ့မိတ်ဆွေတယောက်ကလက်ထောင်ထားတယ်ပြောနိုင်ပါတယ်ဖုန်းလေးဖွင့်ပါ။ဟုတ်ကဲ့။ဟုတ်။မလာပါဆရာ။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပြောပါခင်ဗျ။ဟုတ်ကဲ့ဆရာ။ကျမဟိုလေအာနာပါနာကိုစပြီးတော့ရှုတဲ့အခါမှာဆရာလေးဘောလေးလေးဝင်နေထွက်တယ်ကိုလေးခါလောက်မှတ်လေးခါလောက်ပဲမှတ်လို့ရပါတယ်ဆရာ။ပြီးလို့ရှိရင်အဲ့ဒါပြန်ပြောက်သွားတယ်ဆရာ။ပြန်လွတ်သွားပါတယ်ဆရာ။ဟိုခက်ရှိရှိဇက်တိုက်မှတ်လို့မရပါဘူးဆရာအဲ့တော့ဆရာဟုတ်ကဲ့ဆရာ၄ခါလောက်ဇက်တိုက်မှတ်ပြီးပြန်ပြန်လွတ်သွားပါတယ်ဆရာအဲ့ဒီအာယုံမမိပဲနဲ့ဆရာနောက်ဟိုတမာတိကလည်းခန္ဓာကိုယ်မှာဟိုခန္ဓာကိုယ်တတိထားကြည့်တဲ့အခါကျတော့လေဖောက်ပြန်နေတာကိုထင်းထင်းရှားရှားအဲ့လိုမတွေ့ပါဘူးဆရာမတွေ့ပဲအဲ့လိုဖြစ်နေပြီးတော့အပြင်အာယုံတော့တတိထားပြပါတယ်ဆရာအတန်ကြာရင်ကြားတဲ့အတန်လေးကိုကြားသိဖြစ်လိုက်တယ်တော့ဒီတော့ဒါလေးကိုတိလိုက်တယ်ဆရာအဲ့လိုလေးတော့တိနေပြီးတော့နောက်တော့ဟိုခန္ဓာကိုယ်မှာတော်တော်သတိထားမိတာတော့ချွေးအရန်ပူလာပြီးတော့ဆရာချွေးတွေတအားထွက်လာတယ်ချွေးတွေကဟိုဟိုဟာနပူးတွေမျက်နှာတွေမှာအကုန်စီးကြလာတာတော့မှတ်လို့ရပါတယ်ဆရာအဲ့ဒါပဲမှတ်လို့ရပြီးတော့ဟုတ်ပြီကျင်နေတာတွေထုတ်တမာတိမရဘူးဖြစ်နေတော့ဆရာကျွန်မစိတ်ပဲတမာတိမရပဲပြန့်လွင့်နေတာလားမသိပါဘူးဆရာဟုတ်ပါတယ်ဟုတ်ပါတယ်အဲ့တော့အဆောက်ပြန်သွားမယ်ဝင်လေထွက်လေကဟုတ်ကဲ့ဘယ်မှာရှိလဲနာဒီဝမှာနာနာဒီဝမှာဆီမသားလေးပဲစောင့်ကြည့်နေတယ်သူကသူဝင်လေထွက်လေပေါ်လာမယ်နောက်ကသတိလွတ်ခြင်းလွတ်သွားမယ်ပျောက်သွားမယ်ဟုတ်ပျောက်သွားတဲ့ခါမှာအဲ့ချိန်မှာအရေးကြီးတယ်ပေါ်နေတုန်းမှာလူကသတိရှိတယ်လို့ထင်တယ်ဘာလို့တွေ့လဲဆီတွေ့တော့သတိရှိတာပျောက်သွားတဲ့ခါကျတော့သတိမရှိလို့ထင်တယ်အမှန်ကပျောက်သွားတဲ့ခါမှာလည်းသတိထားတယ်ဒီအဲ့နေရာမှာပဲတတိပြန်တာအဲ့နေရာမှာမတွေ့ရအောင်တခြားနေရာကိုသွားလို့ရှင်ငိုရှိတဲ့တတိထောင်ပျောက်သွားပြီးတော့တမာကြီးလည်းမရှိဘူးတခြားနေရာကိုသွားတယ်ဆိုတော့ဆရာမရဲ့အခက်ခဲကဘာလဲဆိုမတွေ့တော့တဲ့အခါမှာတတိမထားတတ်တော့လားအဖြေရအရာပဲဟုတ်ကဲ့နော်အဲ့ဒါတတိမထားတဲ့အခါတမာကြီးလည်းမတက်လာဘူးဟုတ်ပြီလားအဲ့ဒါနော်ဇာလာတော့ခုနကဇာသီဥဒ္ဓကြောင့်မဖြစ်ဖြစ်ဟိုပင်မနှွမ်းတဲ့လူကဖြစ်ချွေးတွေထွက်လာတယ်အရှုခံကြီးကပြနေတော့လည်းပဲတိမထားတာဖြစ်တာတတိထားတယ်ဆိုတာကပေါ်လာမှတတိထားတာမဟုတ်မပေါ်လာလည်းတတိထားဟုတ်ကဲ့ဆရာနော်ဒါလေးကဒီနေ့ပေးခြင်းနဲ့ message ကဥမာနာဒီဘောင်ကတတိထားတယ်တတိလေးထားနေမှာလीဒါနေသူကသူပေါ်လာမယ်ဟောပေါ်လာတယ်ဟောမပေါ်ပြန်ဘူးမတွေ့ကြဘူးတတိပဲအဲ့မှာထားတယ်
တနည်းအားမှာတတိကိုကြာကြာထားနိုင်တဲ့အကလေးချင်းရှိမှအဲ့ညံမှာခုနလို၄ချက်ကနေ၅ချက်ပေါ်တာတွေ့မယ်၁၀ချက်ပေါ်တာတွေ့မယ်။အာမရိတော်ကတခြားနေရာပြောင်းရင်တခြားနေရာလည်းဒီကိုတတိမရှိဖြစ်နေမှာ။ဟုတ်ကဲ့ဟုတ်တယ်ဆရာ။ဟုတ်ပြီအဲ့ဒါအစအပြန်စမယ်။နောက်နေမှာနော်။ဟုတ်ကဲ့ထင်ရှားရညာဒီပါဖြစ်ဘိုက်ဖြစ်ခြေောက်ဖြစ်မိမိထင်ရှားနေတာ။ဒါဘာမှမတွေ့ဘူးခက်စားမရှိဘူးတတိထား။တွေ့တယ်တတိထား။ပျောက်သွားတယ်တတိထား။โอเคเสียครับครับครับโอเคเสียครับครับพี่เออคุณเราสารีมาแล้วอันตรายผ่านอ่ะวิตุฑีเมธุนะครับอเจตวินป่าเลยนาทีว่ามาวินลีถั่วเลยก็ชุบได้อมตะตีเงินอีจันนะครับวินลีถั่วเนี่ยตัวนุญญะเต็มวีว่าแล้วแม้มีมีเลขึ้นตัวเลยเนาะไอ้เฉยมันเป็ดตัวเลยเป็ดตัวยินเนี่ยမရှာပါနဲ့တခြားနေရာလည်းမပြောင်းပါနဲ့အဲ့ဒီနာဒီဘောင်ကိုပြန်တတိထားပါဒါတကယ်ဝီတိုဒီမက်ဆရာတော်ကြီးတွေရေးခဲ့တဲ့စာနော်ဟုတ်လားကျွန်တော်တို့ဘာမှားလဲမတွေ့တော့ရင်နောက်တနေရာရှာနေတယ်ဟုတ်ပါတယ်အဲအဲ့ဒါပဲဖြစ်ရဟုတ်ပြီနော်အာကဲတတိပဲဆက်ထားလိုက်ပါနော်ဒီနေ့ဆွေးနွေးမှုတွေလည်းအများကြီးကောင်းပါတယ်လက်တွေ့ရတာပဲဆွေးနွေးမှုတွေကျွန်တော်တို့ဒီဆွေးနွေးမှုတင်နာလေးတွေအများကြီးအဲလူတွေအတွက်အကျိုးရှိတယ်လို့ယူဆပါတယ်နော်ဒီမှာအပြင်ကျွန်တော်ကဒီတပတ်ပြီးနားတော့မလို့ပါသို့တော်လည်းပဲကြောင်းမြို့ကြောင်းပါလိမ့်နော်အဲဆက်လက်ပြီးတော့ဒီဆွေးနွေးပွဲလေးလုပ်ပေးပါအောင်မယ်အဲတော့မိတ်ဆွေတို့ဘက်ကလည်းပို့၍ဝရီးယားလေးထားပါပို့၍တတိလေးထားပါနောက်နေ့ဒီမှာကျွန်တော်အချိန်လေးတူပြီးတော့ထိုင်ကြပါမယ်။ဒါကြောင့်လဲဆိုတော့တန်ဇရာတကွေးမှာတွေ့ကြဆုံကြတော့ခိုက်တက်မှာအတိတ်ပါရမီကြောင်းကနေကြောင့်တောင်တောင်ဆုံတွေ့တော့မှာဂျုံဒုံးကြီးမှာတောင်တောင်တိတာလေးညှောက်ဝေချမယ်သဘောပါ။နော်။ဟုတ်လား။ပုံရိပ်ကြိုးစားကြပါနော်။အဲတော့ဒီနေ့ဆွေးနွေးမှုကိုဒီမှာရန်နာပါမယ်။အားလုံးလည်းကျေးဇူးတင်ပါတယ်။မေတ္တာပို့ညဝေကြပါမယ်မေတ္တာပို့အမြဝေခြင်းအစီအစဉ်ဖြစ်ပါတယ်ရှင်ရက်စဲမျက်နာနေအာလုံသောတတ္တဝါတွေဘေးရန်ကင်းညပါစေစိတ်ဆင်းရဲကင်းညပါစေကိုယ်ဆင်းရဲကင်းညပါစေကိုယ်စိတ်နှဖျားချမ်းသာစွာဖြင့်မိမိတို့ခန္ဓာဝန်ကိုရွယ်ဆောင်နိုင်ကြပါစေ။ယနေ့ယခုပြုပြုသည်မြတ်ဘာဂကိုမိဘဆရာမျိုးတဟာနှင့်ဥမာဆောင်ချက်ပူဆောင်နက္ကအရင်စ၍ရှိသည်မြတ်လုံးစုံပုံ31ဖြစ်ဖြစ်သမျဝေနေရတုရကြပါစေပေးငှဝေသည်မြာထွေတာတုခေါ်စေတော်ကုသိုလ်အမြယူတော်မူကြပါကုန်လောတာတုတာတုသာဓုကုသိုလ်အမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုကုသိုလ်အမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုဓမ္မမိတ်ဆွေသူတော်စင်အပေါင်းဤဘဝဤခန္ဓာနှစ်ပင်တရားထုတရားမြတ်များရရှိနိုင်ကြပါစေရှင်